มัมมี่เซียชินเต็นแนมซากินปุ๊บปั๊บเตซาผิดตอเตียไปเซียนผิดตอมูตอเจซุรอศีเมสวาพยาอีอนันตกุมผิดตอนโมตัตตพยาศิคูจัมปุเสียรอศีนุโรธามะเทเมยเยยรณัตติยปนามะเนปะเรญญีอนันตสัจจวลามิตาโกอตุตุปูโซจาบามะศีนะโมตัตตะปะกะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัตตะปะกะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัตตะปะกะวะโตอะระหะโตสัมมาสัมพุทธัสสะธัมมาสัมพุทธะมาตุลันตัตตะธัมมะกนุฏฐะมันอภิวาทิยะบาไตตังอภิธัมมัฏฐะติงกหังนะโมพุทธายะไตตังนะโมพุทธายะไตตังนะโมพุทธายะไตตังอเยชิญญะนา၌ရှိကြကုန်သောအနန္တစัจ java ဝလာအနန္တသတ္တဝါတို့ဘေးရန်ခတ်သိမ့်ငြိမ်းကြပါစေဒေါသခတ်သိမ့်ငြိမ်းကြပါစေစင်ရဲခတ်သိမ့်ငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအောအယံ၌ရှိကြကုန်သောထေဝွန်ချင်းအနန္တစัจ java ဝလာအဘေဘုံသာအနန္တသတ္တဝါတို့ဘေးရန်ခတ်သိမ့်ငြိမ်းကြပါစေဒေါသခတ်သိမ့်ငြိမ်းကြပါစေစင်ရဲခတ်သိမ့်ငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအထေရ၌ရှိကြကုန်သောထေဝွန်ချင်းအနန္တစัจ java ဝလာအနန္တနတ်မြမာတို့ဘေးရန်ခတ်သိမ့်ငြိမ်းကြပါစေဒေါသခတ်သိမ့်ငြိမ်းကြပါစေစင်ရဲခတ်သိမ့်ငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေယနေ့ကြွားရောက်လာကြကုန်သောဓမ္မမိတ်ဆွေပေါင်းတို့နှင့်ဤနေမြေဤဒေသတွင်ရှိကြကုန်သောမြေအပ်မမြေအပ်ပုဂ္ဂိုလ်အပေါင်းတို့သည်လည်းဘေးရန်ခတ်သိမ့်ငြိမ်းကြပါစေဒေါသခတ်သိမ့်ငြိမ်းကြပါစေစင်ရဲခတ်သိမ့်ငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေသာဓုသာဓုသာဓုမမိစင်များအားလုံးမင်္ဂလာပါရှင်မမိစင်များအားလုံးစိတ်ချမ်းသာခြင်းကိုယ်ဤကျမခြင်းနဲ့ပြည့်စုံပြီးတော့မင်္ဂလာချက်တည်းပေါင်းနဲ့ပြည့်စုံကြပါစေလို့ဥစွာပထမနှုတ်ခွန်းဆက်သပါတယ်မမိစင်များမင်္ဂလာပါဆရာ။ဒီစုတဲ့မှာသိချင်တဲ့ပုံစံမျိုးကိုကျွန်မပြောပြပါစီ။ဒီစုမှာလေးစီချင်တဲ့ကိုယ်စီမှာကျွန်မပြောပြစီ။ဒီရစုနဲ့ပြပြစီရှင်မမစ်စင်များအားလုံးနဲ့ထပ်တူရကြပါစီ။ဟုတ်ပြီလား။ Okay မမစ်စင်များဒါဆိုရင်အဲမနေ့ကလည်းဒီမျက်နှာလေးတွေမြင်ရတယ်ဒီနေ့လည်းဒီမျက်နှာလေးတွေမြင်ရတယ်ဆိုတော့နေကောင်းနေပေါ့ဟုတ်ပြီဝမ်းသာပါတယ်เนาะအဲအချို့ကျလည်းအဲနေမကောင်းဘဲနဲ့အာတင်းပြီးတော့တက်တက်ဓမ္မမိတ်ဆွေများလည်းရှိတယ်ဟုတ်ပြီเนาะဓမ္မမိတ်ဆွေများအခုလောလောဆယ်ကတော့အဲနှာစီးချောင်းဆိုးကတော့ဖြစ်ကြတာပေါ့เนาะဓမ္မမိတ်ဆွေများအဲမဖြစ်ဘူးဆိုရင်တော်တော်ကိုခံအားလည်းကောင်းနေအဲဓမ္မမိတ်ဆွေတို့ဟာပေါ့เนาะဟိုအဲစီးကျမရေးနဲ့အညီလည်းနေထိုင်တတ်တယ်လို့ဆိုပြီးတော့အဲဂုံယူစရာဘယ်ဓမ္မမိတ်ဆွေများအခုကမေးလိုက်ရင်ဘသူမေးမေးအဲချောင်းတော့ဆိုးနေတယ်နှာတော့စီးနေတယ်အဲအဲ့လိုတွေဖြစ်ကြတယ်ဓမ္မမိတ်ဆွေများရာသီကလည်းအဲပူလိုက်အေးလိုက်ဖြစ်တာဟုတ်နော်ဟုတ်ပြီနော်ဓမ္မမိတ်ဆွေများမင်္ဂလာပါနှင်းပြူခိုင်ဟုတ်ဟုတ်ဒါဆိုရင်ဓမ္မမိတ်ဆွေများအဲအခုအရင်ဆုံးကြီးညာရမှာကအဲဓမ္မမိတ်ဆွေတို့ကို group မှာထည့်ပေးထားပါတယ်အဲဒုတိယဆင့်မေကိုဟောင်းစာအုပ်ထွက်ပါဦးတဲ့နော်ဒုတိယဆင့်မေကွန်ဟောင်းစာအုပ်ထပ်ပါပြီဆိုတော့မှာမယ်ဆိုရင်အဲနှစ်နေရန်ကုန်မြို့တွင်းပေါ့နော်တမုံမြို့တွင်းဆိုကျွန်မစီမှာလို့ရပါတယ်အဲ2926683လည်းမှာလို့ရပါတယ်ဟုတ်ပြီနော်မမေစင်များအဲပေါ့နော်အဲစာအုပ်ကိုတော့မှာမယ်ဆိုလို့ရှိရင်
ုံးဆက်ပဲမှာပြီးပါဂရုမှာမမှာပါနဲ့ကျွန်မတောင်းပန်ပါတယ်အဲဘာဖြစ်လဲဆိုစိတ်ရင်းမှတ်ရတာမို့လို့ပါဂရုထဲမှာကျတော့ဟိုအမျိုးစုံသောကြီးညာချက်တွေထည့်နေတာဖြစ်တဲ့အတွက်ကြောင့်အဲဂရုထဲမှာပျောက်သွားရင်ကျွန်မဘက်ကဘာမှမစီစဉ်ပေးနိုင်ဘူးဂရုကလည်းအမြဲတမ်းလက်ကြည့်ဖြစ်တာလည်းမဟုတ်ဘူးဓမ္မမိတ်ဆွေများအဲအဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မှတ်မယ်ဆိုရင်တော့ဖုန်းဆက်ပဲမှာပါကျွန်မဖုန်းနံပါတ်လေးထည့်ပေးထားပါတယ်ဟုတ်ပြီနော်အဲနောက်ပတ်ကျရင်အဲ့မေကုံဟောင်းကနေစပြီးတော့လုပ်ပါမယ်ဓမ္မမိတ်ဆွေများဟုတ်ပြီနော်ဒါဆိုရင်ထပ်ပြီးတော့ကြီးညာစရာရှိပါသေးတယ်မမ္မီစင်များရှင်20ရဲ့နေ့2လ2022เนาะနှစ်ထက်20ရဲ့နေ့2လ2022နေ့မှာကျမရဲ့ဘဝတပတ်ကိုပြောင်းသွားတဲ့ဖခင်ဒီ38နှစ်ရှိပါပြီအဲ့ဒီ38နှစ်အဲကွယ်လွန်သွားတဲ့ဖခင်ကြီးအတွေ့ကျမတို့ဆုံးကတ်မိသားစုကနေပြီးတော့ဆုံးကတ်အလှလေးပြုလုပ်มาဖြစ်တဲ့အတွက်ကြောင့်အဲအဲ့နေ20ရဲ့နေ့မှာအဘိဓမ္မာဒုတိယဆင့်တင်တန်းမရှိပါဘူးဟိုတပြည့်ဟိုတပြည့်ဟာလေဆိုရေးဆိုမအောင်နဲ့เนาะအဲ့ဒီအစာအဲ့ကျောင်းနေမှာဆိုဆရာမမရှိပါဘူးဆိုရေးဆိုဩကြတယ်အရင်ဆုံးအဲ့ဒီအစာ19ရက်2လ2022ဟုတ်ပြီเนาะ19ရက်2လ2022မှာနှစ်နာရီရနေ၄နာရီဒုတိယဆင့်အချိန်မှာလဲဒုတိယဆင့်တင်ပါမယ်၆နာရီရနေ၈နာရီတတိယဆင့်အချိန်မှာလဲဒုတိယဆင့်တင်ပါမယ်အဲ့ဒီတပတ်သေးပါဟုတ်ပြီနော်မမီဆွေမြတ်မှတ်ပေးပါအဲ့တော့20ရက်နေ့ကျရင်ချိန်လိုက်တာပေါ့မမီဆွေမြတ်နှစ်နာရီရ၄နာရီမှာလဲတတိယဆင့်တင်မယ်၆နာရီရ၈နာရီမှာလဲတတိယဆင့်တင်မယ်ဟုတ်ပြီနော်အဖြစ်လို့လဲဆိုတော့ဟိုစမတ်တော်အီမွန်ဆိုလဲဟိုသူ့အိုက်သူကအလုကများနေရဆိုတော့ကျမဘာသာဟိုပါသူကသင်ပေးရတော့ကျမလည်းအားနာတယ်ဟိုဓမ္မမစ်ဆွေတို့ကျမတို့နဲ့လည်းအမေးဖြေလောက်တာလေးအဆက်အဆက်လေးအဲမိသွားအောင်လို့အကျဉ်းညာမယ်သင်တန်းတစ်ဝက်လောက်ကြာရင်လည်းကျညာအောင်မယ်သင်တန်းပြီးရင်လည်းကျညာအောင်မယ်အခုကြားခဲ့ပြီးတော့မကြားသေးတဲ့ဓမ္မမစ်ဆွေရှိရင်လည်းလက်ဆင့်ကမ်းပေးပါဟုတ်ပြီနော်ပြန်ပြောပြမယ်နော်20ရက်နှစ်လ2022မှာအဘိဓမ္မာဒုတိယဆင့်မရှိပါဘူးအဘိဓမ္မာ2နာရီရော6နာရီရောအဘိဓမ္မာတတိယဆင့်သင်ပါလိမ့်မယ်အဲ့ဒီအစာ19ရက်2လ2022မှာ2နာရီရော6နာရီရောအဘိဓမ္မာဒုတိယဆင့်သင်ပါမယ်ဟုတ်ပြီနော်အဲ့ဒါဖြစ်ပြီးတော့အဲ့ရပြီနော်မမေဆွေများအဲဒီဘက်မှာလည်းမှာထားတယ်၄နာရီကျော်မှမှာပါဆိုလဲဖုန်းမြန်ဆက်ကြဟုတ်ပြီနော်မမေစင်များဟုတ်ပြီဒါဆိုရင်ရပြီနော်မမေစင်များဒီထိအဲကျမပြောပြီးအတင်နှန်းတစ်ဝက်ကြရင်လည်းထပ်ပြောပေးဦးမယ်ပြီးရင်တင်နှန်းအဲပြီးကနေလည်းထပ်ပြောပေးဦးမယ်ပါဆိုတော့ဂရုထဲမှာလည်းကြီးညာပေးဦးမယ်မမေစင်တို့လွဲနေတာဖြစ်မှာဆိုလို့ပါမမေစင်များရပြီနော်ကဲဒါဆိုလို့ရှိရင်အဲမမေစင်တို့နော်ဟွာဖြစ်ပြီးကျမတို့ပြီးခဲ့တဲ့မနေ့ကတင်နှန်းစာလေးကိုပြန်လည်ပြီးတော့เออเสร็จๆပြီးတော့စပြန်ဖြတ်ဖြတ်ဖြစ်လားရှင်စပြန်ဖြတ်ဖြစ်လားဖြတ်ဖြစ်ပါလားဟိုအချက်ရိုက်မဲ့မေးခွန်းကိုမေးတာမဟုတ်ပါဘူးဟိုပြန်ပြီးတော့ဘောပေါပြောလိုက်လေအဲ့တော့ဆရာမကအဲဒီနေ့သင်္ကန်းစာဆက်ဆက်အောင်ပြန်ပြောအောင်မယ်ဖြစ်လို့နှစ်ခါနားထောင်ပြီးမှဆရာမစာဖတ်မယ်အဲ့လိုပြောအမေနော်မမေစင်များအလကားပြောတာပါမမေစင်များဘာဖြစ်လို့လဲဆိုတော့ကျွန်မပြောပြီးကျွန်မကိုချင်းစာတယ်အဲမနေ့ကဆိုဓမ္မမိတ်ဆွေတယောက်ကအဲစမရဲ့ကျွန်မကိုဒဲ့အများပြောနေသလားတော့အောင်မေအဲ့လိုပြောတယ်ဘလို့လဲဆိုကျွန်မတို့သိတယ်လေအဲမိသားစုတွေရှိကြတယ်မိသားစုတွေဒါမို့ရုံးဝန်တန်းကျွန်မတို့ဆိုလဲကျောင်းဆရာမဘဝတုန်းကလေကျွန်မမှာစနစ်တနည်းကိုနေဆိုလဲမရှိဘူးကျွန်မဒီအဘိဓမ္မာကိုသင်တယ်ဆိုအပြေးအလွှားသင်ရကျမလေးဟိုဟိုဖြန့်ဝေခြင်းနဲ့စိတ်ကအယမ်းများလို့ဒါလေဟိုဘယ်လိုခေါ်မလဲအဲစနေတနင်္ဂနွေလည်းမရှိကျမရဲ့တကယ်တမ်းအားရက်ကတကြံ9ရက်ပဲအားတယ်အတန်းမှုလည်းဖြစ်တဲ့အတွက်ကြောင့်အတန်းမှုလည်းဖြစ်တဲ့အတွက်ကြောင့်ကျမကဟိုဟာပေါ့နော်အိမ်နဲ့ကြောင်းနေရလဲနီးတဲ့အတွက်ကြောင့်အဲအမြဲတမ်းဟိုပါတော့ဟိုတာဝန်ရှိနေပါတော့ညီမမစ်စေလို့ရဲ့အဲအဲ့လိုမျိုးဖြစ်တယ်ဆိုကိုချင်းစားတယ်အဲကြောင့်မို့ကျမဖြေသမျှကျမမာတင်နန်းနေများစွာတက်တယ်ကျမအားရနဲ့ကျမအဲတင်နန်းတက်တယ်တင်နန်းနေတက်တယ်အခုဆိုအွန်လိုင်းဆိုတော့ကျမမတနေ့လုံးအားချင်းကိုမရှိဘူးတက်တာပဲဟိုကျမတင်နန်းတက်တာဝါသနာပါတယ်ဒါကြောင့်တငယ်ချင်းနေရအောင်ကျမကိုအုံမသိမ့်လို့မခေါ်ဘူးမတန်းတင်နေကျမ
อาสตรุเชิงไล่ตันจะมามาอาบูเต็นแต่เนี่ยเปลือยมาตันเต็นสาตีละมีสุยสุรมีสุยเขาแต่มาละมีสุยสามีสุยมาตันเต็นมาเต็นแดนมาเต็นแดนเราจะมาขอเลยมามีสุยมาตันเต็นเราขอเลยอารมณ์อยู่ในพิเศษด้วยจ้ามาอาบูสุยจะมาผู้ชินสาวอะไรทำไปเมื่อสามีพูดพิเมื่อลูกยี่ห้อไทยเนาะอ๋อหมอพี่จะมาโกตินจูโกบายลงน้าเลยจีเนี่ยสุยเนาะอุ้มมันเลยไม่จีบเนี่ยไม่ยากอุ้มมันไม่เสียเต็นแน่คาเลวแต่ลายพี่เองสาวกาดีได้เต็นน่าลายน้องนี่มันเนี่ยมาเจียนเต็นมาสวยไอ้สาวกูพงนี้พับพับปลาสวยสวยเราคาลายเจียนวิโรวาลายสวยเต็นคาหยาไปเพียงรำโมนอ่ะมันไม่เสียเต็นคาราสวยผิวเปลี่ยนอ่ะเออพี่ไอ้กาใจเต็นคาหยาไปเพียงไหมไอ้ลูกพี่เด็กกามาตีเชียนลูกเนื้อสัตว์พยาเยะส่งออกมาอยู่ที่จีนรถแต่เด็ดมาไม่สุดเลยที่ติงกันสามเมษาสามีสิบเจ็ดตัวเลยสิบเจ็ดตัวเลยน้ำมาเลยเราเนาะน้ำมาเลยเราสิบเจ็ดตัวมาพิจารณาจะสามเจ็ดเพียงเราสามพันบาทอ่ะเป็นน้ำมาไม่สุดเนี่ยพับไปว่าอะไรเช่นนี้มาเอ็นมาไม่สุดรู้โอ้จะมาเราเล่นลูกเอลูกเย็นเลยเว้ยสามีว่าพี่เดียร์เลยลูกเย็นเลยเว้ยเจ้าว่าตะคาเลยใจมันมีสัญญาเย่ล็อกกี้เป็นลำปัญญาเลยมาน้ำเลยที่พิเศษน้ำเลยที่พิเศษที่ภาษาของน้ำเลยไปแม้เลยสาเจ็บอยู่อังลาลาชีเดมลาชินไอ้ลมอยู่เบ้จะมารู้เลยโอ้สามีเปลี่ยนพี่เกเรตะคาเลยน้ำเลยเป็นพี่เกเรเฮ้ไอ้คู่สยามเปลี่ยนพี่ต่อท่าเรืออติสิทธิ์เปลี่ยนพี่ต่อเพี้ยวยามาลีอติสิทธิ์เปลี่ยนจีเดอขาจาร้ออ๋อถ้ากางไอ้หนูอ่ะไม่ตีแกบาล่ะอะคู่ติๆชาๆตีบาบีล่ะถ้าจังหมดมันไม่เชื่อรู้ไอ้หลุตีเสียจนจม้าอเต้ใส่ปูซอไปเนี่ยเอาเป็นเนาะมันมีเสียเนี่ยเออไอ้รอโหเตย้าส่งเองเนาะปูน้าเลยล่ะปอนเนาะว่าถ้าไปแม้แลน้าไม่เลยหลุดีใต้แม้ท่าไล่ปูปูซูตัวมาติงงั้นสามไม่ซะสนไหนเนาะมันไม่เสียเนี่ยมันไม่เชื่อรู้เสดใต้ตัดลุเสียเสดใต้ไม่ตีเวเนี่ยตะมุซีโอไม่อยากกัตติยาเส้นตะมุซีโอลงว่าไม่อยากเออสิ่งไปงาสิ่งเดียวไม่ตีเก็บไปเนี่ยดูที่อาเซียนบ่งไปโนวิธีไปมาบ้างไม่ตีก็มาไม่ใช่ถ้าจะโมเต็งงานสัสสัมโมอะคู่อาสาเลยเช่นลูกยาดีเลยเช่นยาดีเลยพี่จะเจ้าลีลาบ้าเต็งอยู่บ้าเอาไปเนาะเบ็ดเตียอีเบ็ดเตะมันไม่สรุปตีบีดาบ้าจะไม่แค่นาบ้างเสียตังลีดาเตียสู้สู้ลีดาเสียตังลีดาเราเสียลีลาเตียงเสียพยาศิเนี่ยสู้มาเลยมีหาจีเบ้อันยาจีเว่ก็เป็นเนาะเออไอ้ลมิวพี่เตอด้วยจ้าเออดีลมิวไอ้ยาเรียวสั่นเลยนะอยู่บ่ดีดีเฉยกันติญูกูไปยามายามาล่ะมามีเสียอะคือสวยเออกรรมฐานเออกรรมฐานตื่นนี่แหละไอ้กรรมฐานตื่นเนี่ยคามาอภิธรรม30ลงอ่องพี่ได้หลูเนี่ยวิทุฏฐิเมสราเอาแล้วตัดจ๋าเลยไอ้วิทุฏฐิเมตัดลงสิวิทุฏฐิเมปฐมาสินนี่กรรมฐานใบนี่มาป่าเลยเออไอ้นี่โหลเว้ยปฏิปริสัตตมุปปัตโตสุเนาะตติยาสินมาป่าไอ้หลูမျိုးတွေပြန်ပြီးတော့ဆက်ဆက်နေတာဖြစ်တဲ့အတွက်ကြောင့်တင်းညူကိုပိုင်းလေးကိုရအောင်ပူဆော်ကြပါလို့เนาะနာအဲနာတဲ့ပုံကိုပဲဖြစ်ပါစေဖြည့်မဲ့ပုံကိုပဲဖြစ်ပါစေဖြည့်ပါပေါ့เนาะဖြည့်လို့ရှိရင်ပူစာရကျမဆိုဘဲဆာမီပွဲဘဲတင်တန်းမဆိုတက်ရင်ဆာမီပွဲဖြည့်တယ်ဆာမီပွဲဖြည့်မှစာချက်ဖြစ်တာဆာမွဲဖြည့်အဲ့ဆောက်ကထားထားတာဓမ္မမိတ်ဆွေများထားထားတာအဲဒါအဲ့တော့ကျမတင်နန်းတက်ပြီဆိုကျမစာမေးပွဲဖြေဖို့တင်နန်းတက်တာပဲအဲအဲ့လိုမှဖတ်ဖြစ်တယ်ဖတ်ဖြစ်တော့တရားသိတယ်သိတော့ပို့သိခြင်းနဲ့အဲပို့သိခြင်းတော့ပို့ကြိုးစားတယ်ပို့ကြိုးစားတော့ကိုကိုသိလာတယ်အဲပို့ပို့သိလာတဲ့အခါမှာကိုစင်ချင်နိုင်တယ်ဟုတ်ပြီနော်မမေးဆိုများအဓိကကိုစိတ်ထားတတ်ဖို့အရေးကြီးတာဟိုကျမဟိုတပည့်လေးတယောက်ကမေးပါတယ်အဲဆက်မယောနိအဲမနတိကာရပေါ့နော်နှလုံးသွင်းခြင်းဆိုတာပါတယ်နှလုံးသွင်းတာနှစ်မျိုးရှိတယ်လို့ကောင်းသောနှလုံးသွင်းခြင်းမကောင်းသောနှလုံးသွင်းခြင်းကောင်းသောနှလုံးသွင်းခြင်းဆိုယောနိသောမနတိကာရာမကောင်းသောနှလုံးသွင်းခြင်းဆိုအယောနိသောမနတိကာရာနှလုံးသွင်းနေဆိုတာဘယ်သူမှလောက်ရမှာမဟုတ်ကိုယ်ပဲလောက်ရမှာအရာရာတိုင်းကိုအကောင်းမြင်ဖို့အကောင်းမြင်နိုင်ရင်ယောနိသောမနတိကာရာအကောင်းမမြင်နိုင်ရင်သူများကဘယ်အရာမဆိုဘလောက်ကောင်းအောင်လုပ်နေလုပ်နေကိုယ့်ရဲ့အခံကအကောင်းမှမမြင်ဘူးဆိုရင်မမိဆိုတော့အယောနိတော်မနတိကာလားလုပ်နေတာကအကောင်းပြုနေတာကကုသိုလ်ဒါပေမဲ့ကိုယ့်ရဲ့နှလုံးသွင်းမကောင်းခဲ့ရင်က
โกตันเดมมาอกุตุขึ้นทบิเนาะมัมมี่สินเนี่ยว่าตะคาเลยจ้ะรู้สิยังโหตัดหน่ายตะหลอกบ่เนาะมัมมี่สินเนี่ยตัดหน่ายตะหลอกบ่โหจมารุเยเสียเสียมายีดิตื่นแก่บาดิอัศสักก็ตื่นแก่ทานะရှင်ญาရှင်လို့ပြောလိုက်ရင်จมารุอ่ะธนะရှင်ဖြစ်သွားပြီเนี่ยไอ้นี่อหลุคันปုတ်โกโกยาตะหลอกကိုရဲ့နိုင်တဲ့လောက်အားနဲ့ဘလောက်ဖြစ်ဖြစ်လှူလိုက်ပါတဲ့ဒါပေမဲ့ဓမ္မမိတ်ဆွေတို့ကျမတို့ကပုထုရှင်လေအဲ့ဒီအလူခံပုံကိုယ်ကိုစမ်းစစ်လားမစမ်းစစ်ဘူးလားဟဲ့ကြည့်ပါဦးသူကကောင်းကောင်းမွန်မွန်ကြီးနဲ့တောင်းစားနေတယ်ကောင်းရကောင်းချောင်းမလုစားဘူးလားဆိုပြီးတော့စိတ်ကိုဖြစ်လိုက်ပြီအဲ့ဒါအာယောနီတော်မနတိကာဟုတ်ပြီနော်အဲသူဘာကြီးသူဘာကြီးပဲဖြစ်နေဖြစ်နေအဲငါတို့လှူလိုက်ရင်ငါတို့ကုတူရတယ်ဟုတ်ပြီနော်ဟိုတုန်းကတော့ဟိုကျမတို့တင်နှက်တက်တော့20ဖြစ်ဖြစ်50ဖြစ်ဖြစ်တရားဖြစ်ဖြစ်လှူလိုက်ပေါ့နော်အခုက20ဆိုတာဘာမှန်းတော့မသိတော့ဟုတ်တယ်နော်မမစ်စင်50တန်းတော့ပျောက်တက်လောက်ဖြစ်နေပြီဆိုတော့အဲဘလောက်ပဲဖြစ်ဖြစ်လှူလိုက်ပါတဲ့ဒါပေမဲ့တစ်ခါလေကြာရင်ဘလို့မှပုထုဇဉ်ဖြစ်တဲ့အတွက်ကြောင့်အနုတယရှိနေတော့တစ်ခါလေကြာရင်ဘလောက်ပဲတရားဖြန့်ဝေဖြန့်ဝေနေစဉ်အဲ့ဒီစိတ်ကဖြစ်လာတယ်ဖြစ်လာတယ်ဆိုတာနေပူကျဲတဲကြီးမှဟိုအင်ဂျီကိုလည်းလက်အရှည်ကြီးဝော့ဟာလက်အရှည်ကြီးဝော့ခေါင်းပေါင်းကြီးကိုလည်းဟိုမျက်နာမပေါ်အောင်ဖုံးထားဖုံးထားပြီးမတ်စ်ကိုလည်းအပြည့်ကြီးတတ်ထားအဲလူကခါကုန်းကုန်းကြီးရှောက်တယ်လက်တွေကြည့်လိုက်တော့အဲ့ဒီခါကုန်းကုန်းအရွယ်လက်မဟုတ်ဘူးကျမလည်းအဲ့ဒါကိုသွားသွားကြည့်မိတယ်ဓမ္မမိတ်ဆွေများမနပုထုဇဉ်မှာဖြစ်တတ်တဲ့သဘာဝကိုပြောတာနော်မမစ်စင်ညာဟဲအသက်တကယ်အမှန်တကယ်ခါကုန်းတဲ့အရွယ်တောင်းနေတာမဟုတ်ရဲ့လားအဖြစ်လို့လဲဆိုတော့ကလပ်ပူနောက်လက်ရှိကြီးလက်ဝတ်ထားတယ်အနှွေးတယ်ဟိုဟိုဟာဟိုဖလန်တဲ့ပုံစံမျိုးလေးပြီးတော့ခေါင်းပေါင်းကြီးကလည်းအပြည့်ကြီးပေါင်းတာမတ်စ်ကလည်းအပြည့်ပဲဆိုတော့အဲ့ဒီအတွေးလေးဝင်နေလှူခြင်းနဲ့စိတ်ကပျောက်သွားတယ်ဟဲအဲ့ဒါပုထုဇဉ်အဲ့ဒီခါကျရင်ကျမတို့ရဲ့ယောနိသောမနတိကာရအယောနိသောမနတိကာရဖြစ်ဖို့ဆိုတာကျမတို့ရဲ့နှလုံးသွင်းကောင်းဖို့ဒီကိုကိုတိုင်းမယ်စင်ချင်ရမှာအဲ့လိုစေသူ့ဘိုက်သူဘာကြီးပဲဖြစ်နေတရားလူလိုက်ဘာကြီးပဲဖြစ်နေ200လူလိုက်အဲ့လိုမျိုးလူလိုက်ရင်ကျမတို့အဲကျမတို့ဟိုကောင်းသောနှလုံးသွင်းခြင်းပေါ့နော်မမစ်ဆွေများအဲဒါကဆရာရှက်ဆရာဆရာမကြီးတွေအဲဆုံးမခဲ့ပြီမဲ့တခါလေးပုထုရှင်ဖြစ်တဲ့အတွက်ကြောင့်ကျမအဲ့အတူကြီးတခါလေးမလှူဖြစ်ပါဘူးဒါဝန်ခံတယ်ကျမဟုတ်ပါလေမလှူဖြစ်ဘူးအဲ့ဒါကြီးကိုကြည့်ပြီးတော့စိတ်ကလက်ကပတ်ဆံမနိုင်ဘူးဟုတ်ပြီနော်ကားခိတ်အခုဆိုပုံများတယ်မီးပွိုင်တွေမှာအများကြီးပဲဓမ္မမိတ်ဆွေများဟဲ့ကလေးလေးခြိထားတယ်ဟဲ့သူ့ကလေးမဟုတ်ရဲ့လားတရင်းနေရာလည်းမျိုးမျိုးကြားဘူးလားဩဓမ္မမိတ်ဆွေများဟုတ်တယ်နော်အဲ့လိုမျိုးတွေဖြစ်တာဖြစ်တဲ့အတွက်ကြောင့်အဲမမစ်စင်များအဲ့ဒီကောင်းသောနှလုံးသွင်းခြင်းဆိုတာကိုတရားတွေလေ့လာတယ်တရားတွေများများနာတယ်ဖတ်တယ်မမစ်စတို့ကျမသင်တန်းပြီးတိုင်းဘာဝနာဆိုတာအမြဲတမ်းပြောတယ်မမစ်စတို့စောက်တည်ထားတဲ့ဘာဝနာလို့ပြောတာတရားစခန်းသွားမှတရားထိုင်မှမဟုတ်ပါဘူးမမစ်စတို့အခုတရားနာတယ်ပေါ့နော်ဒီလိုသင်တန်းတက်တယ်မမစ်စတို့ရဲ့အခုမှတ်စုစာအုပ်ရှိတယ်မဆူစာအုပ်ကိုဖတ်တယ်ပြီးရင်အဲဓမ္မမိတ်ဆွေတို့အမျိုးစုံပေါ့နော်ဟို MP3 တို့ဘာလို့ရုပ်မြင်သံကြားလာတဲ့တရားတွေကိုနားတယ်ဟုတ်ပြီနော်ပြီးရင်ဖယားရှိမှဖယားကျောင်းဆောင်ရှိမှဖယားရှိခိုးတယ်အားလုံးဒီဘာဝနာပဲဓမ္မမိတ်ဆွေတို့အခုတက်နေတဲ့သင်တန်းမဆူစာအုပ်ကိုဖတ်နေရင်ကိုဘာဝနာကျတော့ဘုရားကြီးများဆုံးမထားပါတယ်တနေ့တနေ့ဒါနသီလဘာဝနာပြည့်စုံရပါမယ်တဲ့ဒါနကတော့ပြောစရာမလိုဘူးတောက်တော်ရည်ချမ်းလေးတန့်တန့်ရှင်းရှင်းနဲ့ကတ်လိုက်ပြီဆိုတဲ့ဒါနပဲပန်းလေးတပွင့်မဲ့ကတ်ပါစေဒါနပဲသီလဆိုတာဘုရားရှိခိုးရင်းနဲ့၅ပါးသီလစောက်တည်တယ်နိုင်ကလစောက်တည်ကြတယ်ဟုတ်ပြီနော်ဟုတ်ပြီနော်ဓမ္မမိတ်ဆွေများပြီးရင်ဘာဝနာဆိုတော့ဟဲ့ငါတရားစခန်းလည်းမတော်ပြစ်ဘူးငါတရားဟဲ့လည်းမထိုင်ပြစ်ဘူးငါဘာဝနာမရှိတော့ဘူးလားလို့မထင်ပါနဲ့ဓမ္မမိတ်ဆွေများအခုကိုဘာဝနာရနေပြီဟုတ်ပြီနော်တရားစာလေးဖတ်တယ်တရားစူတယ်နားထောင်တယ်ဆရာတော်ဘုရားကြီးတွေတရားကိုနားထောင်တယ်တရားပွဲတွေသွားနာတယ်တရားစခန်းဝင်တယ်အားလုံးဘာဝနာပဲဟ
นั่นเนาะมามีเสียงดาจาวจะมาเราตะนี่อยู่ตรงมิวปี่ส่งล่ะอะคุสุปี่ส่งล่ะปะเนาะมามีเสียงดีโลမျိုးနေပြီးတော့ဒီလိုတရားများများနာတဲ့အခါမှာအဲကျွန်တော်တို့စိတ်ထားတတ်အောင်ကြိုးစားရပါမယ်ဟုတ်ပြီเนาะအားလုံးရဲ့အချုပ်ဒီကျွန်တော်တို့ရဲ့ဂျေဇုတော်ရှင်မြတ်စွာဘုရားဟောကြားခဲ့တဲ့အချုပ်မှာစိတ်ကိုဖြူအောင်ထားသည်အချုပ်ပါအားလုံးလို့စိတ်ကိုဖြူအောင်ထားရမယ်။အဲ့လိုစိတ်ကိုဖြူဖို့အတွက်ကကျမတို့ဘာလုပ်ရမလဲ။တရားများများနာမယ်။အဲဟိုဖြစ်တဲ့အတိုင်းသိရမယ်။ဟုတ်ပြီနော်။မမီဆွေများဒါကြောင့်မို့မမီဆွေတို့လည်းဟိုဟာပေါ့နော်။မမီဆွေတို့ကကျမထဲအရွယ်အဖြစ်လည်းကြီးတယ်။မမီဆွေရှင်ရှိနေမယ်။အဲငယ်တဲ့ဓမ္မမိတ်ဆွေလည်းရှိမယ်ရွယ်သူလည်းရှိမယ်အားလုံးကိုအဲကြောက်ဝေးပေးတာပါဟိုတိတဲ့ဓမ္မမိတ်ဆွေတွေများစီကကျမထက်ပိုတိတဲ့ဓမ္မမိတ်ဆွေတွေစီကလည်းကျမကအဲတရားတွေရရင်ယူချင်ပါလေညဝေးပေးပါဟုတ်ကဲ့နော်ဓမ္မမိတ်ဆွေများကဲဒါဆိုလို့ရှိရင်နော်ကဲဓမ္မမိတ်ဆွေတို့ပြီးခဲ့တဲ့နေ့ကစာမျက်နှာ148ရူပသမုဋ္ဌာနဟုတ်ပြီနော်ရူပသမုဋ္ဌာနကိုဓမ္မမိတ်ဆွေတို့ကိုเนเน่ลิเปลี่ยนซวยขอมั้ยเนาะครับพี่เนาะมามิสิมิงลาบาเสียไปครับโอเคบาชิมิงลาบาชิวินไลท์ถั่วไลท์เนี่ยล่ะอะคู่มาวินลาปิดตาล่ะไม่รู้สึกว่าคุณน่ะตั่นตั่นน่ะไลน์ไม่ก้องแล้วเปลี่ยนถั่วไปแล้วเปลี่ยนไลน์จ้ะหุบป่ะพี่หุบป่ะพี่แกถ้าสู้ยินมณีก็ปูสอแก่ได้กั่นจ้าวผิดตัวยุบเนาะบลูผิดเลยเบ้อาฉิมมาผิดเลยเบ้บုံนี่มาผิดเลยเบ้อาจ้องจอกผิดเลยจมรปูโซแก่เลยดาเลโอดินี่พออาจารย์นี่เปลี่ยนปูโซไปมั้ยกั่นจอกผิดตัวยุคที่สุสุบาง18บากรรมซายุค18บาชื่อเลยไอ้นี่กรรมซายุค18บาที่เบ้บုံมาผิดมั้ยเลยกามบုံรูปบုံมาผิดมั้ยกามบုံสวย17บုံรูปบုံสวย16บုံสุสุบาง28บုံมาผิดมั้ยเอออาจารย์จอกผิดมั้ยเนนาเนคณิกะဆိုတော့အတိတ်เนาะအဟိမောဘူးအတိတ်မှာစေတနာ25ပါးရှိတယ်အဲ့ဒီစေတနာ25ပါးကိုခွဲပြောမယ်အကုသိုလ်ရှိမယ်ကုသိုလ်ရှိမယ်အကုသိုလ်ဆိုရင်တစ်မျိုးပဲရှိမယ်12ပါးကုသိုလ်ဆိုရင်ကာမကုသိုလ်ရှိတယ်ရူပကုသိုလ်ရှိတယ်ကာမကုသိုလ်ဒီအရေးအတွက်အပြည့်10ပါးရူပကုသိုလ်ဒီအရေးအတွက်အပြည့်5ပါးဒီနေ့အဘိဓမ္မာပထမဆင့်မှာအဲကျမကအဲကျမဖြေမဲ့ကျမ်းအတွက်သင်တန်းသွားတက်လို့ဒီနေ့အဘိဓမ္မာပထမဆင့်မဝင်လိုက်ရဘူးဘယ်အထိပြီးသွားရင်လဲရှင်တက်တက်ဓမ္မမိတ်ဆွေများအိစိတ်ကာမဝတ်အဟိစိတ်ပြီးသွားပါတယ်အဟိစိတ်ကာမဝတ်ကာမတော်ဓမ္မဆင့်မရောက်သေးဘူးနော်မရောက်သေးပါဘူးဟုတ်ကဲ့ဟုတ်ကဲ့ရပြီနော်ဟုတ်ကဲ့ဒါဆိုလို့ရှိရင်25ပါးဒီဒီခုနကပြောတဲ့နေရာမှာဖြစ်တယ်ဘယ်နေရာမှာဖြစ်လဲဘယ်တန်တန်မှာဖြစ်လဲအိန္ဒြိယဗဒ္ဒတန်တန်မှာဖြစ်တယ်ဟုတ်ပြီနော်အိန္ဒြိယဗဒ္ဒတန်တန်မှာဘလို့ဖြစ်လဲဘယ်နေရာမှာဖြစ်လဲပဋိသန္ဓေစိတ်ပဋိသန္ဓေစိတ်ရဲ့ဘယ်လေးလဲဥပ္ပတ်စပြီးတော့ပဋိသန္ဓေရပြီဆိုလို့ရှိရင်အဲ့ဒီစိတ်ကလေးဒီခဏငယ်3ချက်ရှိတယ်ဟုတ်ပြီနော်အဲ့ဒီခဏငယ်3ချက်မှာပထမဦးဆုံးဥပတ်လေးရနေစဖြစ်တာခြီးဖြစ်တယ်ဘင်းဖြစ်တယ်ပြီးရင်ပထမဘဝင်ဆိုပြီးတော့စိတ်ကလေးဖြစ်တယ်ခုနပဋိသင်္ဍေစိတ်လေးချုပ်သွားပြီနော်ပထမဘဝင်ဆိုတာဖြစ်တယ်ဥပတ်ခြီးပင်ရှိတယ်ဆက်ဖြစ်သွားတယ်ဥပတ်မှာဖြစ်တယ်ခြီးဖြစ်တယ်ဘင်းဖြစ်တယ်အဲ့လိုပဲဒုတိယဘဝင်ဥပတ်မှာဖြစ်တယ်ခြီးဖြစ်တယ်ဘင်းဖြစ်တယ်အဲ့လိုလေးတွေမပြတ်အရှိကရေအလင်းလေးသွားသလိုအနောက်ကနောက်ရေအလင်းလေးကလည်းလိုက်နေသလိုစိတ်တလုံးမှရှိတဲ့ခဏငယ်၃ချက်လုံးဖြစ်အဲ့ဒါချုပ်နောက်စိတ်တလုံးမှခဏငယ်၃ချက်စလုံးဖြစ်အဲ့ဒါချုပ်နောက်စိတ်တလုံးမှခဏငယ်၃ချက်စလုံးခဏတိုင်းခဏတိုင်းဖြစ်နေတာဒီကမဇယုံဟုတ်ပြီနော်ပြီးရင်စိတ်ဒဇယုံစိတ်ကြောက်ဖြစ်တဲ့ယုံစိတ်ဒဇယုံကစုစုပေါင်း15ပါဟုတ်ပြီဘေတန်တန်မှာဖြစ်လေအိန္ဒြိယဗဒ္ဒတန်တန်မှာဖြစ်တယ်အဲ့ဒီအခါမှာဘေဘုံမှာဖြစ်လေပင်စဝောကာရ26ဘုံဖြစ်တယ်ပင်စဝောကာရဆိုတာဝောကာရဆိုတာခန္ဓာခန္ဓာ5ပါးရှိသောဘုံခန္ဓာ5ပါးဆိုတာအမှန်အစင်စင်ချုပ်လိုက်ရင်ရုပ်ခန္ဓာနဲ့နာမ်ခန္ဓာပဲရှိတယ်အဲ့ဒီခန္ဓာ၅ပါးမှာရုပ်ခန္ဓာတော့တပါးပဲရှိပြီးတော့နာမ်ခန္ဓာကိုစိတ်တွေစေတသိက်တွေခွဲလိုက်ရင်၄ပါးဖြစ်သွားတယ်စ
เสร็จแต่ไม่ตื่นจ้ะจม่าดิขันนาไม่เปียวรออกูดิหลอกไปหมดเออยกขันนาก็2บานันขันนาก็4บาสิขันธ์5บาลงสิแกจม่าอุปมาပြောมั้ยธรรมมิตรสวยรู้จม่ารู้เวทนาสิล่ะขันธ์ซาบุล่ะขันธ์ซาบุเออเวทนาအခုမှတ်တာနော်ဒီတနေ့မမေဆီတို့အတန်းပညာတွေလို့အခုသင်တဲ့စာတွေမမှတ်ဘူးလားမှတ်ပါဘူးမှတ်တယ်အဲ့ဒါသင်ညက်ခန္ဓာသင်ညက်ဟုတ်ပြီနော်စေတသိက်ခန္ဓာဒီစုစုပေါင်း52ပါးရှိတယ်စေတသိက်ဒီစုစုပေါင်း52ပါးရှိတယ်မမေဆီတို့ကျမတို့မှာခံစားတတ်တဲ့ဝေဒနာရှိတယ်ပြီးလို့ရှိရင်မှတ်သားတတ်တဲ့သင်ညာရှိတယ်ခံစားတတ်ရင်ဝေဒနဲ့ခန္ဓာမှတ်သားတတ်ရင်သင်ညက်ခန္ဓာစေတသိက်52ပါးရှိလို့အဲ့ဒီဝေဒနာသင်ညာကိုဖယ်အဲ့ဒီဖယ်လိုက်ရင်50မကြံဘူးလားအဲ့ဒီ50ပါးသောစေတသိက်ကိုသင်္ခါရခန္ဓာဟုတ်ပြီနော်မမေစင်များပြီးရင်မမေစတို့လေ့လာခဲ့တဲ့လေ့လာနေစေဖြစ်တဲ့စိတ်အချင်း89အကျယ်120တပါးဝိညာဉ်နဲ့ခန္ဓာဟုတ်ပြီနော်အဲ့တော့စိတ်စေတသိက်ဆိုတာနာဒါကြောင့်မို့ဝေဒနာခန္ဓာသင်ညက်ခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဆိုပြီးတော့နာမ်ခန္ဓာ၄ပါးမမေဆိုတော့ကျမတို့မှမရှိဘူးလားရှိလားမရှိဘူးလားရှင်ရှိတယ်ဟုတ်ပြီနော်ရှိတယ်ဟုတ်ပြီပြီးရင်ရုပ်ခန္ဓာရောမရှိဘူးလားရှင်ရှိပါတယ်ဒါကြောင့်မို့ကျမတို့မှာခန္ဓာ၅ပါးမရှိဘူးလားရှိပါတယ်ဒါကြောင့်မို့ကျမတို့ဒီဘယ်ဘုံမှာရှိနေလဲပင်စဝေါကာရဘုံမှာရှိနေတယ်ရုပ်ရောနာမ်ရောရှိတဲ့ဘုံဆိုခုနကကမဇယုံမှာပြောခဲ့တာ28ဘုံလို့ပြောရမယ်လို့ပြောခဲ့တယ်မဟုတ်လားဒါပေမဲ့အခုဒီမှာဘယ်လောက်ဖြစ်နေလဲ26ဘုံဖြစ်နေတယ်ဘာကျင်းထားတာလဲအတ္တညတ္တကျင်းထားတာအဲ့ဒီအတ္တညတ္တဘုံမှာရှိတဲ့အတ္တညတ္တမြန်မာသည်နံခန္ဓာလုံးဝမရှိရုပ်ခန္ဓာတစ်ပါးပဲရှိဟုတ်ပြီနော်ဓမ္မမိတ်ဆွေများဒါကြောင့်မို့အဲ့ဒီဘုံကိုစိတ်ကြောက်ဖြစ်တဲ့ရုပ်လို့ပြောတဲ့အတွက်ကြောင့်စိတ်တစသည်စိတ်ကြောက်ဖြစ်သောရုပ်စိတ်ကြောက်ဖြစ်သောရုပ်လို့ပြောရင်ကျွန်တော်တို့အတ္တညတ္တကိုဖယ်ခဲ့တာဒါကြောင့်မို့ပင်စဝကာရ26ဘုံလို့ပြောတာကဲဘယ်မှာဖြစ်လဲအိန္ဒြိယဗဒ္ဒတန်တန်မှာဖြစ်တယ်သူ့ကိုဖြစ်စေတဲ့စိတ်၃ချက်မှတ်ခိုင်းတယ်ဒွေပင်စဝิญဉ္စ10ပါးမြင်တိစိတ်ကြာတိစိတ်နံတိစိတ်အယတာတိစိတ်ဖြီတိစိတ်တစ်ခုတစ်ခုကိုအိဋ္ဌာယုံအနိဋ္ဌာယုံ꿰တယ်လို့ဒီမနက်ကသင်ခဲ့ရပြီမဟုတ်လားဟုတ်ပြီနော်အိဋ္ဌာယုံအနိဋ္ဌာယုံ꿰လို့9နှစ်လီ30ဒွေပင်စဝิญဉ္စ10ပါးပြီးရင်အရူပရူပဆိုတာယုတ်အာဆိုတာညင်းတာတာရုပ်မရှိသောဝိဘက်အရူပဘုံသားတွေအဲ့ဒီအရူပဘုံသားတွေမှာရုပ်မရှိတဲ့အတွက်ကြောင့်ဒီ၄ပါးကိုလည်းဒီစိတ်ကိုထည့်မတွက်ဘူးပြီးရင်ယဟန္တာတို့သုတိအဲ့ဒီယဟန္တာတို့သုတိဟာယန္တာတို့ကနောက်တစ်ခါဘဝမရတော့ဘူးဘဝမရရင်ခန္ဓာမရဘူးခန္ဓာမရရင်ရုပ်မရဘူးရုပ်မရတော့ကျမတို့ကဒီယဟန္တာတို့သုတိကိုမတွက်ဘူးဒီ၃ချက်ကျင်တဲ့စုစုပေါင်းစိတ်85ပါးစေတသိက်52ပါးသည်စိတ်တစားယုတ်ကိုဖြစ်စေတယ်အဲ့တော့အသေးစားမှတ်တမမိတ်ဆွေများစိတ်တစားယုတ်ကိုဖြစ်စေသောစိတ်ပေါင်းစု85 52ဟုတ်ပြီနော်မမိတ်ဆွေများဟုတ်ပြီအဲ့တော့ဘယ်အချိန်မှဖြစ်လဲပဋိသင်္ဍေမှာအဲ့စိတ်မဖြစ်ဘူးအဲ့အဒီယုတ်မဖြစ်ဘူးဘယ်အခါမှလဲပဋိသင်္ဍေစိတ်ပြီးရင်ပထမဘဝရဲ့ဗာလေးလဲဥပတ်ပြန်ထီမှာမဖြစ်ဘူးဘယ်မှာမဖြစ်ဘူးနောက်ထပ်ဒုတိယဘဝင်ရဲ့ဥပတ်ဟုတ်ပြီနော်စိတ်တိုင်းစိတ်တိုင်းရဲ့ဥပတ်မှာပဲဖြစ်တယ်ခုနကကမဇကဥပတ်ထီပင်အကုန်ဖြစ်တယ်စိတ်တစားယုတ်ကစိတ်တိုင်းစိတ်တိုင်းရဲ့ဥပတ်မှာပဲဖြစ်တယ်ရမယ်နော်မမေစင်များကဲနောက်တစ်ခုဥဒုဇယုတ်ဥဒုဇယုတ်ဒီနှစ်ခုလုံးမှာတန်တန်နှစ်ခုလုံးမှာဖြစ်တယ်အစ္ဆတတန်တန်မှာလည်းရှိတယ်အတွင်းဘေဟိတတန်တန်မှာလည်းရှိတယ်အပြင်ဘုံနဲ့ပြောရင်ကာမဘုံရူပဘုံ28ဘုံဖြစ်သွားပြီဟုတ်ပြီနော်မမေစင်များ28ဘုံဟုတ်ပြီအဲ့ဒီ28ဘုံမှာအဲ့ဒီဥဒုဇယုတ်ဖြစ်တယ်အတွင်းမှာလည်းဖြစ်မယ်အပြင်မှာလည်းရှိမယ်ဒီတက်ရှိတက်မဲ့
ต่แม่เรามาเลยที่เป็นดอกดาวอาสาอุเรามาเลยยงมาชิวละเอริยุติมาเลยเนาะตูดีภาษีมาเลยที่อุดุซาอุดุจาวพิจารยุติชีเอครับเนาะแล้วตู้โอพิสิเนี่ยจะตีตาเนี่ยองน่าจะตีตากาเอเรองน่ากาปูเรเอริตีโซทัดจาวจะมาลูกามาบงรูปาบงมาอุดุซาโยสัตตงบ่าวพิจารเบะคามาซาพิจารเนี่ยปฏิตันเดียทีปฏิตันเดียทีอันนี้สิ่งใดสิ่งใดทียาวใดบ่าวพิจารอุดุซาโยกูพิจารขวัญตีเนาะมามีสัญญากรรมซาโยตีเบกาซาปฏิตันเดกาซาปฏิตันเดยอุปัตถิเบนปีเอสิ่งใดสิ่งใดเยอุปัตถิเบนสิ่งใดซาโยปฐมบวิงกาซาปฐมบวิงเยเบกาซาอุปัตกาซาปีเอสิ่งใดสิ่งใดเยอุปัตอุดุซาโยปฏิตันเดยทีกาซาปีเอสิ่งใดสิ่งใดเยทีဟုတ်ပြီဒီသုံးမျိုးကွဲတယ်เนาะဓမ္မမိတ်ဆွေများဟုတ်ပြီဒါဆိုရင်အဟာရဇာအဟာရဇာယုတ်ကကတော့ဘာကြောင့်ဖြစ်လဲဂပလီကာရာဟာရဩဇာယုတ်လို့ပြောတယ်ယုတ်ကယုတ်ကိုဖြစ်တာเนาะဒါကဒီစားတောက်လိုက်တဲ့အလုံလေးပြုတဲ့အစာအဟာရတွေရနေမှာကျမတို့ရဲ့အစ္စတ္တာအတွင်အဲ့ဒီအစာအတောက်ကဗဟိတာအပြင်အဟာရနှစ်ခုဘယ်အချိန်မှရောနှောမိမှာလဲทีมายอนอมิเยบาโกဖြစ်စီလေကိုယ့်ရဲ့อิสัตตะตันดันเดမှာอาหารဇယုတ်12ပါးဖြစ်တယ်ရပြီเนาะแกဒါဆိုရင်ဒါကိုတော့ထပ်ပြီးတော့မပူဇော်တော့ဘူးဒါအတိမတ်ဖွယ်စာမျက်နှာ149မိနစ်ကဒါကိုပူဇော်နေတယ်ပူဇော်ခဲ့ပြီဟုတ်ပြီပင်စဝောကာရအဲဘုံ night 85ပါးသောစိတ်85ပါးသောစိတ်တွေဒီဘာကိုဖြစ်စီလေ55ပါသောစိတ်တွေဒီဘာကိုဖြစ်စေလဲစိတ်တရားကိုဖြစ်စေရုပ်ကရုပ်ကိုဖြစ်စေဟုတ်ပြီเนาะရုပ်ကိုဖြစ်စေအဲ့တော့သူတို့ဖြစ်စေတဲ့ရုပ်တွေမှာသူတို့လုပ်ငန်းတွေဆောင်ရွက်ကြတယ်ဓမ္မမိတ်ဆွေများဟုတ်ပြီเนาะအဲ့ဒီဆောင်ရွက်တဲ့လုပ်ငန်းတွေမှာဘယ်နဲ့ကိစ္စတစ်ခါတစ်ကိစ္စပဲလုပ်ရင်ဘယ်စိတ်တရားလုပ်တာလဲဘယ်ရုပ်ကိုဖြစ်စေတာလဲဟုတ်ပြီเนาะဒီစိတ်တရားရုပ်တရားနှစ်ကိစ္စလုပ်ရင်เบสิกก็หลุดตาแล้วเบยุคติขึ้นตาแล้วแกถ้าสมยินจะมาปุจโสลุยาบิตะกิสะเบหลุดเบยุคก็ผิดสิมาสิทธิ์ตะซายุคตะเตก็เบผิดสิในยุคกะมโนฎัต3บามณีกะธรรมมิสุโรပြောแก่เดปะติตันเนดินี่อาหิสิทธิ์ตื่นไล่บีติบีหอบิเนาะธรรมมิสุเมียพี่ยินตะดายุคลาบีตะดายุคลุပြောยินธรรมมิสุโรอคุมัดฉินมัดไล่จะมาပြောทาบีเมตะคู่รอติเมนอกตะคู่อ่ะมาตื่นยาติဟုတ်ပြီနော်မဟာဝိရှေရေးလိုက်ပါရှင်မဟာဝိရှေအပေါင်းနာသုံးတဒါယုံဘေးမှာမဟာဝိရှေအပေါင်းနာသုံးနာဆိုတာနာကြီးနာကြီးဆိုတော့အဟိတ်စိတ်ထဲမှာဘာစိတ်ကိုပြောတာလဲရှင်ရဏစိတ်ပါဆရာတန်တိရဏစိတ်ဟုတ်ပါဘူးအဲတန်တိရဏစိတ်ဆိုတာတန်ပတိဆိုင်ကအာယုံကိုလက်ခံနေတန်တိရဏကအာယုံကိုသုံးသပ်တယ်ဘာဟောလဲဟုတ်ပြီနော်ကာမဘာလေးဆိုတာပြောတယ်ဟုတ်ပြီနော်မဟာဝိရတော့မတင်ရသေးဘူးကာမတောပနာတွေမှာပါတယ်နော်ဓမ္မမိတ်ဆိုလို့စိတ်ပိုင်းကပြားလေးတွေမှာအကုန်ပါတယ်နော်မဟာဝိဆိုတာဟိုမဟာဝိဘက်စိတ်မဟာဆိုတာများပြားသောwe best ဆိုတာအကျိုးဖြစ်သောစိတ်ကိုပြောတာအကျိုးစိတ်ဓမ္မမိတ်ဆွေတို့ကျမတို့မှာအခုစိတ်တွေဖြစ်မနေဘူးလားလက်ရှိဘဲခန္ဓာကိုရတာလူဘုံကိုရောက်နေမလားရက်ရှိလူဘဝလူဘုံမှာဒီခန္ဓာကိုရအဲ့ဒါ we best တွေဓမ္မမိတ်ဆွေကျမတို့မှာဖြစ်နေစိတ်တွေက we best စိတ်ရပြီနော်ဓမ္မမိတ်ဆွေများဘာလို့ဆိုကျမတို့ရထားတာလေအတိတ်ကကုသိုလ်ကံလို့ဆိုရဲအကြောင်းကြောင့်လက်ရှိဘဝမှာဒီလူဘုံမှာဒီခန္ဓာကြီးကိုရနေတာအကျိုးဟုတ်ပြီနော်မမေစင်များအဲ့တော့မဟာဝိဘက်စိတ်လို့ပြောရင်အဲဒါတရားယုံထဲမှာပါတယ်ဒီလောက်ပဲသိလိမ့်မယ်အဲပထမဆင့်သင်ထပ်သိလိမ့်မယ်ပြီးရင်ရူပဘုံမှာရှိတဲ့ဘုံသားများမှာဖြစ်တဲ့စိတ်รูปวิเวกสิทธิ์5บาทีสุสุปองไล่တော့19บาทีสิทธิ์ตะซะยุคตะตะโกเวตะกิสะโอส่งยัดเดนี่นอกตะคู
เนาะนักกิจสาวสาวเยอะเดนักกิจสาวสาวเยอะเดสโลชินสิ่งที่จะอยู่ตั้งแต่ยังอิริยาบถเลี้ยบเอาขันสีเดอะไรเอปนาโซเนสเซชาวบาเอปนาโซจะมาคุดีมามาเดียวรอเดี๋ยวที่งานเราเย็นเนี่ยมาเดียวไหมเอาเป็นน้องมวยชิสเซสายมาโมดีเนี่ยกลักกุตัวมาจะมาเอาเป็นน้องรูปะกลาปาสุเรมาดีกาตมิโอคูมาพิเตตัวเจ้ามามิสุโรเดี๋ยวที่งานเราเดียข้าใจเสียมาอีเสียเลยแต่พัฒนาเสงาเนเนลิตีลาเลยที่ไอ้ข้าใจจะมาเปรียบเปรียบเองไอ้ปนาโซเรมาเบสิกจีปาเลยสว่าเปรียบเปรียบเองเอาเป็นเนาะไอ้ลูกเบกามาโซเรมาเบสิกจีปาเลยสว่าเปรียบเปรียบเองไอ้เบญีสว่าเบสิกจีเลยเปรียบเปรียบเองเอาเป็นเนาะมามิสเนี่ยคุณรอดีลูกเล็บมาทาไปป่ะไอ้รอต้องกิสาสุยดีใส่ต้องเส้นนะป่ะต้องกิสาสุราป่ะกิสาเรเลยใส่ดีใจอยู่ตั้งแต่กูเล็บเสียเลยอิริยาปูเล็บเอาเลยขันเสียเลยวิญญาณอยู่นะป่ะเอาเล็บเสียเลยนี่เลยกิสาสาวยาดานน้ำมีโอชีเลยมามิสุเนี่ยมามิสุโรเวดนาบันน้ำมีโอตีเลยใส่ไปมาเวทนางามอยู่ว่าสิงามอยู่เวทนางามอยู่สระตอมันนาตาเวทนาโดมันนาตาเวทนาตุกตาตุกตาเวทนาเวทนาเวทนางามอยู่มันไม่ใช่เราเปียวไหมเฮเวทนาเนี่ยเปียวตอมันนาตาตอมันนาตาเนี่ยเปียวอ๋อพี่เนาะมันไม่ใช่เรางูไหมท้องเวทนาเนี่ยเหมือนก็เป็นเนาะอะไรเคยติอะไรเลยที่มาเยาว์เย่จริงกูพิเศษเลยที่เอปว่าต้องมาเก่งจุดจุดไปเยาว์เย่จริงกูพิเศษเลยบอกสิโนบะมูอากูตัวเนี่ยมาที่โนบะเจ้าพิเศษต้องมันนาตาลีบาร์เลยนี่ฮัตติเจ้าป้าสุราติเกบีเลยขยายฮันดารูปเยาว์เย่ตัวเซ่ถ้ากัดบาร์เลยนี่มามิสุโรมาเตียดีเลยมหากูตูถ้ามาเตมิแม่ตีบิดาบาอามิสุโรคุดีเต็นน่าอุตนะมหากุโตยินเนตเนี่ยอะคุจม่ามามิสุโรอะคุว่าบ่อซาเตนไลโลโกตี้ตัวเลยซุมามิสุโรญัตนาเลยจม่าเมียนเนี่ยตะบ้อจ่ารอญัตนาเลยอ่ะปิ้งตัวอะรอบาเนี่ยปิ้งตัวตอมนัตตะเนี่ยปิ้งตัวเลยก็ปิเนาะมามิสุโรกุโตปิゅเดอะคาจาโลชิยเนาะตะบ้อจ่าเน่ไฉ่เดปิติဖြစ်တယ်ဆိုရင်มหากุโตตอมนัตตะပြီးရင်ဖရာယဟန္တာတို့မှာဖြစ်သောစိတ်ကိုมหากริยาเนาะအဲ့ဒီมหากริยาရဲ့တောမနတ်တာအဲ့ဒီကိစ္စတစ်ခုကိုဆောင်ရွက်တယ်အဲ့လိုပဲနောက်ထပ်၄ကိစ္စရှိတယ်အပေါ်က3 1 2 3 5အတူပဲငိုခြင်းညီတွားခြင်းကိုဖြစ်စေတဲ့ကိစ္စတစ်ခုဒီဘာကပဲဖြစ်တောမနတ်တာပဲဖြစ်မှာပေါ့ဓမ္မမိတ်ဆွေများဒါကြောင့်မို့ဒေါသမှုတွေးအဲ့ဒီဒေါသမှုတွေးကြောင့်ဒေါသကြောင့်ဖြစ်တဲ့ရုပ်လည်းဖြစ်လာနိုင်မယ်နော်ဓမ္မမိတ်ဆွေများဒေါသဖြစ်တဲ့ဆိုရုပ်ကြီးကနှီးမြန်းပြီးတော့နော်ဟာပေါ့နော်ဟိုမကြောက်ဘူးမနာတာပြောဆိုဟုတ်ပြီနော်ပြီးချွေးတွေထွက်အိုးမြင်လို့မကောင်းဘူးနော်ပြီးရင်ဣရိယာပုတ်လေးပါးကိုခိုင်စေတယ်ဆိုဒေါသနဲ့အခြားလူတယောက်ယောက်ကိုရိုက်မယ်နှက်မယ်ဆိုရင်အပြေလောမသွားဘူးလားဓမ္မမိတ်ဆွေများနော်ตั้วได้เนาะอย่ามีชื่อแต่วิญญาณยุค2ป้าก็ผิดเสียเลยสกายวิญญาณยุคก็แลเล่นๆเนี่ยตะเฉยลงยวยนึกก็แลเนาะตะเฉยลงเปียวเนาะดีดอตาใส่จ้ะไอ้นี่โหลเว้ยดอตาตะอาผิดลายงูลายงูลาเด่ญัตนาอีเนาะงูเด่ญีตั้วอะมันก็เปียวเนี่ยพอธรรมมิสวยญาเยไอ้หลุမျိုးกฤษะ4กฤษะโหสอบยัดแต่สึกกะดอตมุทวีเด่ดาเลโหแจ่ยามิเนาะธรรมมิสวยญาดาทีมณีกะติงงั้นสาที่จมดีที่ปีเกบาระดีนี่ดีมาสมากะยุคโกไม่ผิดเสนัยดอใสญาเด่นัมเบอร์1ทีจมรุกะยากะบีดายากะบีดาโซรอဒီဒွေပစ္စဝိညာဉ်စိတ်10ပါးနံပါတ်1မှတ်ခဲ့တယ်မလားရှင်မနေ့ကမှတ်ခဲ့ပါတယ်ဒီအရူပဝိပ္ပစိတ်4ပါးဟုတ်ပြီနော်ပြီးရင်ယဟန္တာတို့စုတည်3ချက်အလုံးစုံသောပဋိသင်္ဍီအဲ့ဒီစိတ်တွေ ਨੇ ပဋိသင်္ဍီရုပ်ကိုမဖြစ်ဘူးတဲ့ဒီစိတ်တွေကြောင့်ရုပ်ဖြစ်လာတာမဟုတ်ဘူးတဲ့ဟုတ်ပြီနော်မမေးဆွေများဟုတ်ပြီနောက်တစ်ချက်အရူပဘုံမတရားသေးဘူးအရူပဘုံမှာလည်းနာမ်နေရှိတဲ့တကြောင်စိတ်တွေရှိတယ်52ပါတဲ့အဲ့ဒီအရူပဘုံသားများသည်ရူပဆိုတာယုတ်အဆိုတာညင်းတာဆိုတော့အရူပဘုံသားများသည်ယုတ်လုံးဝမရှိနာမည်ရှိတယ်ဟုတ်ပြီနော်အဲ့ဒီအရူပဘုံသားများမှာယုတ်ကိုမဖြစ်စေနိုင်အရူပဘုံသားတွေမှာရှိတဲ့52ပါတော့စိတ်အခုတော့ဒီလောက်ပဲမှတ်ပါဓမ္မမိတ်ဆွေများမသိနိုင်သေးဘူးဓမ္မမိတ်ဆွေများဟုတ်ပြီနော်ကျမတို့တော့ဆက်ရာဖြစ်မှတည်
ไม่เป็นเนาะถ้าพูดไม่เลยๆโหกูได้เนี่ยคันษาจิตนี่จะมาอมีนั้นเปาะป่ะဟုတ်ပြီနော်အဲ့တော့ပြီးရင်ပိစဝောကာရဘုံနဲ့ဆိုရင်တော့ယုတ်ကိုဖြစ်နိုင်တယ်တဲ့ပိစဝောကာရဘုံဆိုတာယုတ်ရောနံရောရှိတဲ့ဘုံမို့လို့အဲ့မှာရှိတဲ့စိတ်တရားတော့ယုတ်ကိုဖြစ်နိုင်တယ်တဲ့ကဲဒါကတိဖို့ပဲလောလောဆယ်မဲ့ပြုံရွဲ့ပြုံမဲ့ရင်လည်းပြုံးတယ်တဲ့ရွဲ့ရင်လည်းပြုံးတယ်တဲ့ရန်သူကိုတွေ့တဲ့အခါမှာဒေါသဖြစ်ရင်ပြုံးနိုင်မှာမလားအပြုံးနိုင်ဘူးရန်သူကိုသူနိုင်သွားပြီဆိုရင်ချိန်နှက်သွားပြီရင်ပါတတ်နိုင်သေးလေဟုတ်ပြီနော်အဲ့လိုမျိုးဆိုဘာဖြစ်သွားရင်လဲပြုံးရနိုင်တယ်တဲ့သို့တော့တဲ့ဒေါသဖြစ်လိုက်သောမနတဖြစ်လိုက်နေရောနေသည်အတွက်ကြောင့်ဒေါသနဲ့ပြုံးတယ်လို့ထင်တာတဲ့အမှန်မှန်ဒေါသနဲ့မပြုံးနိုင်ပါဘူးဒေါမနတနဲ့လုံးဝမပြုံးနိုင်ဘူးဘာနဲ့ပဲပြုံးနိုင်သောမနတနဲ့ပဲပြုံးနိုင်တယ်ဖြစ်တဲ့အတွက်ကြောင့်ดอดาปิ้งแม่ปิ้งย้วยปิ้งไม่ရှိอยู่ธรรมมั้ยสิเนี่ยဟုတ်ပြီเนาะแม่ปิ้งย้วยปิ้งไม่ရှိอยู่ဟုတ်ပြီแม่ปิ้งน่ะဆိုရင်ตูดีบาเนี่ยပဲဖြစ်มั้ยโทมนัตตาเนี่ยပဲဖြစ်มั้ยโทมนัตตาเนี่ยบะโดมาไม่ปิ้งဟုတ်ပြီเนาะถ้าสိတ်เตียะดิพูดน่ะပြောไปดิสိတ်ตะลงผิดเตฉุบเตียะอะยิ้มเมียนเนี่ยดิตะสักกั่นโหลပြောเลยละตะผิดคลีไอ้ตะผิดเลยมาเรากระเดตะเต็งสรแล้วบลาเมียนเลยมาไม่สรอะคู่เว้ยเจีนัดไล่อะคู่เว้ยไม่เจีนัดไล่อะคู่เว้ยเอโหว่าละก้าวเนี่ยใส่ผิดไล่อะคู่เว้ยไม่ก้าวเนี่ยใส่ผิดไล่เอออะคู่เสี่ยม้านี่ตีนท่าได้งาลั้นตั้วลุษิยเนาะมีพอยต์ตุ้ยเวโหว่าปอเนาะอหลูคันนี่โหหลูอุบมาเว้ยไอ้หน้ายောက်ลุษิยใส่ดีลุใส่ดีอิมตันจောက်ผู้ก้าวเนี่ยอะคู่หน้าอัจฉะคลีต้วยมีแล้วไม่หลุผิดเปลี่ยนအဲ့လိုမျိုးတွေဖြစ်တတ်တယ်မမေဆွေများဟုတ်ပြီเนาะအဲဒါကြောင့်မို့ပြုံးရယ်စိတ်ဖြစ်တာပြုံးနိုင်တယ်တဲ့ဒါကတိဖို့ပါနောက်တစ်ချက်တဲ့ပါဘောဆာမျက်နှာ150ကိုရောက်သွားပြီစိတ်မပါပဲစကားပြောနေရသည်အလုတ်လုံနေရသည်ဆိုတာမှန်မှန်လားမမှန်လားလို့မေးတတ်တယ်မမှန်ပါလို့အရင်ဖြေရမယ်ဝစီဝိညာဉ်ဟူသောနှုတ်အမှုအရာကာယဝိညာဉ်ဟူသောကိုယ်အမှုရာသည်ဘာကြောင့်ဖြစ်တာလဲစိတ်ချုပ်ဖြစ်တဲ့စိတ်တစားယောဝိညာဉ်ယုံနှစ်ပါးအဲ့တော့စိတ်မပါဘဲနဲ့ပြောတယ်လုပ်တယ်ဆိုတာလုံးဝမဟုတ်ပါဘူးတဲ့ဒါကြောင့်မို့အပြင်ကအပြောအဆိုတိခဲ့တာတွေဒီကျွန်တော်တို့အဘိဓမ္မာအမြင်နဲ့ကြလို့ရှိရင်လွဲနေပါတယ်ဒါကြောင့်မို့ဓမ္မမိတ်ဆွေတယောက်ကမေးဘူးပါတယ်ဆရာမအဘိဓမ္မာအမြင်ဆိုတာဘာကိုပြောရလဲဒါကိုပြောတာအဘိဓမ္မာသဘောအတိုင်းဖြေလို့ပြောအပြင်ကစာသားနဲ့ဖြေလို့မရဘူးလို့ပြောတာရမယ်เนาะညီမမေစင်များဟုတ်ပြီရှင်ဒါဆိုရင်နောက်တစ်ခုစိတ်ထောင်းတော့ကိုကြီးစိတ်ပြိုတော့ကိုနူကျမတို့သင်ခဲ့ရတယ်လေရူပတ္တလဟုတာရူပတ္တမုဒ္ဒတာရူပတ္တကမိညတာအဲ့ဒါဒီစိတ်ချမ်းသာသောအခါဥဒ္ဒတာယသောအခါအာဟာရမျှတသောအခါဒီရုပ်တွေဖြစ်တယ်လို့ပြောတယ်ပေါ်ပါတယ်နူးညံ့နေခန့်ညာတယ်ဟုတ်ပြီနော်အဲ့တော့စိတ်ချမ်းသာနေရင်ကျမတို့ကပေါ့ပါမယ်တွက်လက်မယ်နူးညံ့မယ်တဲ့เนาะစိတ်မချမ်းသာဘူးဆိုရင်ရုပ်ကနွမ်းမယ်တဲ့ဒါကြောင့်မို့စိတ်ထောင်းတော့ကိုကြီးမှန်တာပေါ့ဟုတ်ပြီနော်စိတ်ကမချမ်းသာတော့နွမ်းနေတာပေါ့စိတ်ပြိုတော့ကိုနူးတဲ့စိတ်ကချမ်းသာရင်ကိုရဲ့ရုပ်ကလန်းနေတာပေါ့ဒါကိုပြောတာဒါဆိုရင်မှန်တယ်လို့ပြောเออยาพี่เนาะมัมมี่สิเนี่ยถ้าဆိုရင်เจပွင့်လေးပြไล่ป่าอ๋อเจม่าလည်းခဏခဏเจပွင့်ပြခိုင်းနေရပဲเออပြုံးရဲ့ခြင်းကိုဖြစ်စေသောစိတ်ပြုံးရဲ့ခြင်းကိုဖြစ်စေသောစိတ်ဟုတ်ပြီเนาะဘယ်နှစ်ပါးလဲ73ပါเนาะဘယ်မှာဖြစ်มาလဲပုပ်ကိုတွေมาဖြစ်มาဟုတ်ပြီเนาะပြုံးရဲ့ခြင်းကိုဖြစ်စေသောစိတ်ဘယ်နှပါးရှိလဲ73ပါးဟုတ်ပြီเนาะအဲ့ဒီ73ပါးဒီဘယ်ပုံကိုတွေမှာဖြစ်မလဲအဲ့ဒီ73ပါးလေးကိုအရင်မှတ်လိုက်ပါဓမ္မမိတ်ဆွေများလွတ်တဲ့နေရာလေးမှာဓမ္မမိတ်ဆွေတို့ရေးလိုက်ပါကျွန်မခေါ်ပေးပါမယ်ဓမ္မမိတ်ဆွေများရှင်เนาะပြုံးရဲ့ခြင်းကိုဖြစ်စေသောစိတ်73ပါးဆိုတာဘာတွေလဲเนาะလောဘမှုသောမနတ္တာ၄ပါးလောဘမှုသောမနတ္တာ၄ပါးအပေါင်း
มหากุดูตอมนัตตาลีบาอาปังมหากริยากริยาเซซาโลมองนี่ดีมาชีเนาะมามิเซเนี่ยกาจิยาเยลงนี่ติกริมหาอมันมันสวยปาลีอมันสวยกิริยาลูกพี่อ่ะกาเยลงติกิดําแม้คุณมามิเซไม่เยเนี่ยมันไม่ติอยู่มามิเซโหลหอบพี่เนาะดีกริยาเวตองมีธรรมปฐมเซมาดีกริยาเวตองหอบพี่เนาะหอบพี่มหากริยาโตมนัตตา4บาอาปังขัตติตุปัตตะบาขัตติตุปัตตะบาပြုံးရေဖို့အတွက်ဘယ်စိတ်နဲ့ပဲပြုံးမလဲသောမနတနဲ့ပဲပြုံးမယ်ပြုံးဖို့အတွက်သောမနတ73ပါးရှိတယ်ဟုတ်ပြီနော်သောမနတ73ပါးဆိုဟတ်တိတုပ္ပတ်အပါကိုပြောတာနော်ဘာတွေလဲအကုသိုလ်ထဲမှာလောဘမှုသောမနတကုသိုလ်ထဲမှာမဟာကုသိုလ်သောမနတခရယဟန္တာတို့မှာဖြစ်သောစိတ်မှာမဟာကရိယာသောမနတပြီးရင်ဖရာယဟန္တာတို့ပြုံးရတော့ဟတ္တိတုပ္ပတ်ဒါပြီးတော့အဲ73ပါเนาะအဲ73ပါကိုကျမတို့ဘယ်ပုံကိုယ်တွေမှာဖြစ်မလဲဆိုတာကြည့်မယ်မမိတ်ဆွေများပုထုဇဉ်တဲ့ပုထုဇဉ်ဆိုတာဓမ္မမိတ်ဆွေတို့ကျမတို့တမက်တဖိုးမှမရသေးတာဟုတ်ပြီเนาะဒါကိုပုထုဇဉ်လို့ခေါ်တယ်ဟုတ်ပြီနောက်ထပ်တစ်မျိုးတိခပုံကိုတာသွေထိုးသောကာကြီးတတ်ထားတယ်စတတ်တန်ထွက်ရမယ်ตาရေးစတတ်တစ်လို့အတန်ထွက်ရဟုတ်ပြီเนาะခါကိုရေခတိခတိခဆိုတာကျင့်စေပုဂ္ဂိုလ်တိခဆိုတာကျင့်စေပုဂ္ဂိုလ်แกကျင့်နေတော့မဲကိုညင်းလိုက်တော့အလေးထည့်လိုက်တယ်အာတိခဆိုတာကျင့်ပြီးပုဂ္ဂိုလ်တိခဆိုတာကျင့်စေပုဂ္ဂိုလ်အတိခဆိုတာကျင့်ပြီးပုဂ္ဂိုလ်ဟုတ်ပြီနော်ပြီးရင်ဖျားရှင်ပုဂ္ဂိုလ်၄မျိုးမှာပြုံးရသောစိတ်73ပါးဘယ်စိတ်တွေနဲ့ဖြစ်မလဲဆိုတာအဲ့တော့ပုထုရှင်ဆိုတာဓမ္မမိတ်ဆွေတို့ကျမတို့ဟုတ်ပြီတိခါဆိုတာကျင့်စေဆိုတာအဲဥပမာပြပုထုဇဉ်ကနေကျမတို့ကเนาะကျင့်လိုက်တဲ့အခါမှာအရိယာဖြစ်သွားဒီတိခါရူအတိခါရူဖယားရှင်လို့ဆိုအရိယာတွေကိုပြောတာအရိယာတွေမှာတိခါလို့ပြောရင်အဲကျမတို့ပုထုဇဉ်အနွယ်ကိုဖြတ်ဟုတ်ပြီเนาะအရိယာအနွယ်ကိုစပြီးတော့ဝင်နိုင်တဲ့ပုံကိုဆိုရင်သောတာပန်မမမစ်စရောဟိုအမဲစိတ်လေးပါပိုစိတ်လေးပါမတင်ရသေးဘူးမမမစ်စရောကြားဘူးပြီးသားဟုတ်ပြီနော်သောတာပန်ပုဂ္ဂိုလ်တိခအဲသောတာပန်ဖြစ်ပြီးစัจจင်မယ်တကဒါကံဖြစ်မယ်စัจจင်မယ်အနာကံဖြစ်မယ်အဲ့ဒါတိခပုဂ္ဂိုလ်တိခပုဂ္ဂိုလ်လို့ပြောရင်သောတာပန်တကဒါကံအနာကံအာတိခလို့ပြောရင်ယဟန္တာဟုတ်ပြီနော်မမမစ်စရောယဟန္တာအားလုံးပြီးသွားပြီဒီဖျားရှင်တူတူပဲเนาะအတ္တခပဲဖျားရှင်ပဲเนาะဖျားရှင်ရပြီလားမမေစင်များအဲ့တော့ပုထုဇဉ်နေသည်ဘယ်စိတ်နဲ့ပြုံးတယ်လဲပုထုဇဉ်မှာအကုသိုလ်ရှိလားပုထုဇဉ်မှာရှိပါတယ်ရှိပါတယ်ပုထုရှိပါတယ်ရှိပါတယ်ရှိတော့ပုထုဖြစ်တဲ့စိတ်ရှိတယ်အကုသိုလ်ဖြစ်တဲ့စိတ်ရှိတယ်ဘယ်ဒီထဲမှာမှာအကုသိုလ်ထဲမှာလောဘမှုစိတ်ပေါင်းဘယ်နှပါရှိ၈ပါပါဆရာမဆင်မှာဟုတ်ပြီကျွန်တော်တို့အကုသိုလ်ကိုစဉ်းစားမြင်အကုသိုလ်ကိုအခုပြုံးရသောစိတ်လို့ပြောတဲ့အတွက်ကြောင့်ကျွန်တော်တို့ဘာတွေထက်မတွေ့တော့ဘူးလဲအကုသိုလ်မှာဒေါသမှုဆိုရင်ဒေါမနတသဟဂုတ်ကြီးဟုတ်ပြီနော်ဒေါသနော်ပဋိကနဲ့ရှင်နဲ့နော်ဒေါမနတသဟဂုတ်ပြီးရင်မောဟမှုမှာဆိုဥပိ္ပခာသဟဂုတ်ဝမ်းမြောက်တာလည်းမဟုတ်ဘူးวันเนราแล้วไม่หอบก็ตมนัตตปาโปอะตั่วก็เบยสิทธิ์แท้มาเว้ยสิลอภะมุสิทธิ์ไอ้ลอภะมุสิทธิ์8ปาลงมาตมนัตตดิ8ปาลงอะเปปาล่ะมาปาปาเสียปาปะนะปา4ปา4ปาปาองค์ละ4กูหมดล่ะธรรมมิสิเนี่ย
ဟုတ်ပြီเนาะငါ့ကိုပြောတာလောဘမူသောမနတ၄ပါးသည်ပုထုဇဉ်တို့မှာပြုံးရွယ်ခြင်းကိုဖြစ်စေတယ်အဲ့ဒီလိုပဲကျွန်တော်တို့မှာကုသိုလ်မရှိဘူးလားကုသိုလ်ပဲကုသိုလ်လို့ပြုံးရယ်ရင်လည်းဘာနဲ့ပဲပြုံးမလဲသောမနတ်သောမနတ်ပဲပြုံးမယ်ပထမဆင့်ကပြားလေးရှိနေမမေဆိုလို့ကြည့်လိုက်ပါမမေဆိုတော့ပထမဆင့်ကပြားလေးမှာနံပါတ်3နံပါတ်3ဒီနံပါတ်3ဒီကာမတောပနာစိတ်24ပါလို့ရေးထားတယ်တွေ့လားရှင်အဲ့ဒီမှာပြပါတယ်၃မျိုးပေါင်းထားတယ်မဟာကုသိုလ်စိတ်က10ပါမဟာဝိပဿစိတ်က10ပါမဟာကရိယာစိတ်က10ပါဟုတ်ပြီနော်မမေစင်ညာအဲ့ဒီ10ပါ10ပါ10ပါမှာအပေါင်းက4ပါအနှုတ်က4ပါမဟုတ်လားရှင်အပေါင်းဒီသောမနတ်ပါဟုတ်ပြီနော်အနှုတ်ဒီဥပိ္ပခာဟုတ်ပြီနော်အဲ့တော့ကျမတို့ဒီနော်အပေါင်းတွေကိုပဲကြည့်ရမယ်လို့ပြောတဲ့အတွေ့အကြုံမတင်ရသေးပေမဲ့ဒီကပ်ပြားကြည့်ပြီးကျမတို့ပြောလို့ရတယ်မဟာကုသိုလ်မှာလဲသောမနတ်အပေါင်းဘယ်နှစ်ခုရှိလဲ၄ခုပါဆက်အဲ့ဒီကုသိုလ်စိတ်ကြောင့်ပြုံးရဲသောနော်ဒီစိတ်ဒီလဲ၄ပါးရှိတဲ့အတွေ့အကြုံပုထုဇဉ်တွေကိုပြုံးရဲသောစိတ်ပေါင်းဘယ်နှပါရှိ10 4ပါပဲ4ပါပဲ4ပါပဲ4ပါပါ10ပါเนาะလောဘလောဘဆိုတာကျွန်တော်တို့ဓမ္မမိတ်ဆွေတို့ကဒေါဘမရှိဘူးလား10ပါပဲ10အဘိဓမ္မာတက်လို့လောဘတွေစင်နေပြီလို့ထင်နေလား10ပါဈေးဝယ်တော့လားဈေးဝယ်ဈေးစစ်တုံးပဲလားစစ်တယ်စစ်တယ်ကြည့်ဟုတ်ဒီမှာဈေးဝယ်နေတူတယ်ဟုတ်တယ်စစ်တုံးမယ်ဒါမှမဟုတ်တယောက်ယောက်စစ်နေအောင်အများနဲ့မြင်နေနေတူတယ်ဟုတ်ပြီနော်စစ်တယ်ဓမ္မမိတ်ဆွေများကျမတို့အမလီငါတော့အဘိဓမ္မာသမားကြီးအင်မတန်စင်ကြယ်နေရလို့မထင်နဲ့ဓမ္မမိတ်ဆွေများအနာဂတ်တော့လောဘမပြောက်သေးဘူးဟုတ်ပြီနော်ရှင်တာနဲ့မရှင်တာပဲရှိတာဓမ္မမိတ်ဆွေများအယဟန်တာဖြစ်မှသာပျောက်တာဓမ္မမိတ်ဆွေများဟုတ်ပြီနော်အဲ့တော့ကဲဒါဆိုလို့ရှိရင်လောဘကြောင့်ဖြစ်တဲ့ပြုံးရသောစိတ်ကိုစစ်တဲ့ဇေလေးနဲ့ရသွားရင်ပျော်သွားပြီးတော့ပြုံးနေတာဟုတ်ပြီနော်အဲ့လိုမျိုးပြောတာဒါမှမဟုတ်နော်အများကြီးရှိတယ်ကျမတို့မသိတယ်လောဘကြောင့်ဖြစ်တဲ့နော်သောမနတ်ပါကရှစ်ပဲဒါဆိုရင်ဘုထုဇင်းတွေကိုပြုံးရသောစိတ်စုစုပေါင်းအဲ့ဒီရှစ်ပါးဒီအကုသိုလ်မှာ၄ပါးကုသိုလ်မှာလေးပါအကုသိုလ်ဆိုရင်လောဘမှုသောမနတ္တကုသိုလ်ဆိုရင်မဟာကုသိုလ်သောမနတ္တဒီလောက်ထိမှတ်လို့ရတယ်မို့လားရှင်ရတယ်เนาะဒါဆိုရင်နောက်တစ်ခုသွားမယ်သစ္ခာသစ္ခာပုဂ္ဂိုလ်တွေခုနကပြောခဲ့တယ်ဘယ်ပုဂ္ဂိုလ်တွေလဲသောတာပန်သစ္စေပုဂ္ဂိုလ်အနာသစ္စေပုဂ္ဂိုလ်မပြီးသေးဘူးကျင့်လို့သောတာပန်ဖြစ်တဲ့ဆက်ကြိုးစားတယ်တက္ကဋ္ဌကံဖြစ်တဲ့ဆက်ကြိုးစားတယ်အနာကံဖြစ်တဲ့ဆက်調査ရအောင်မှာသူတို့ယဟန္တာဖြစ်ဖို့ဟုတ်ပြီနော်အဲ့ဒီလိုမျိုး調査စေကျင့်စေပုံကိုတိခတိခတွေလည်းပြုံးရသောစိတ်ရှိတယ်ဟုတ်ပြီဒီမာရုံးကလောဘမှုက၄ပါးလုံးဒီတိခတွေမှာကြတော့လောဘဒိဋ္ဌိနဲ့ရှင်တော်လို့ပြောတဲ့တံပယုတ်မပါတော့ဒိဋ္ဌိကတ္တတံပယုတ်သောမနတ္တလည်းနှစ်ပါးရှိသလိုဒိဋ္ဌိကတ္တဝိပယုတ်သောမနတ္တကိုနှစ်ပါးမရှိဘူးလားအပေါင်းလေးတွေမှာအဆက်ပါတာရှိတယ်အဆက်မပါတာရှိတယ်အဆက်ပါရင်တံပယုတ်အဆက်မပါရင်ဝိပယုတ်ဘောဓမာဒိဋ္ဌိနဲ့ရှင်နေရင်အဆက်ပါတယ်တံပယုတ်ဒိဋ္ဌိနဲ့မရှိရင်အဆက်မပါဘူးဝိပယုတ်မမေဆိုတော့တည်တည်ချာချာလေ့လာခဲ့ပြီးဖြစ်တဲ့အတွေ့အကြောင်းဝိပယုတ်ဆိုတာเนาะအယူမှားခြင်းနဲ့မရှင်တော့ဘူးသူတို့မှာလောဘလေးတော့ရှိတုံးပဲဓမ္မမိတ်ဆွေများဒါပေမဲ့အယူမှားခြင်းဆိုတဲ့ဒိဋ္ဌိနဲ့မရှင်တော့တဲ့အတွေ့အကြောင်းလောဘမှုဒိဋ္ဌိကတ္တဝိပယုတ်သောမနတ္တနှစ်ပါးဥထုစင်မှာကြတော့လောဘမှုသောမနတတံပယုတ်လည်းမပြောဘူးဝိပယုတ်လည်းမပြောဒိဋ္ဌိနဲ့ရှင်တာလည်းရှိမယ်ဒိဋ္ဌိနဲ့မရှင်တာလည်းရှိမယ်ရမယ်နော်မမေစင်များဒါကြောင့်မို့ဒါလေးကိုသတိထားလိုက်လောဘမှုဒိဋ္ဌိကတာဝိပယုတ်သောမနတနှစ်ပါးပြီးရင်ဩသူ့မှာတော့မဟာကုသိုလ်ကတော့ကျမတို့တောင်ရသေးတာဒီတိခပုဂ္ဂိုလ်တွေရတာပေါ့မမေစင်များမဟာကုသိုလ်သောမနတ၄ပါးစုစုပေါင်း6ပါး
အဲ့ဒီ6ပါးသောစိတ်တွေသစ္ခာပုဂ္ဂိုလ်တွေကိုပြုံးရဲ့ခြင်းကိုဖြစ်စေတဲ့စိတ်ပါရမလားရှင်ရပြီเนาะမမေဆွေများရပြီဟုတ်ပြီเนาะအဲဒါဆိုလို့ရှိရင်เนาะပြန်ပြောမယ်ပုထုဇဉ်ကိုပြုံးရဲ့သောစိတ်ပေါင်း10ပါးသစ္ခာပုဂ္ဂိုလ်ကိုပြုံးရဲ့သောစိတ်ပေါင်းဘယ်နှပါးလဲ6ပါးရပြီကဲဒါဆိုရင်အသစ္ခာအသစ္ခာဆိုခုနကဘသူ့ကိုပြောခဲ့လဲကျင်ပြီးပုဂ္ဂိုလ်ကျင်ပြီးပုဂ္ဂိုလ်ကျင်ပြီးပုဂ္ဂိုလ်မှတ်ပါတယ်ယဟန္တာဟုတ်ပြီနော်ကျင်ပြီးပုဂ္ဂိုလ်ယဟန္တာဟုတ်ပြီဖခင်အဲ့တော့ဓမ္မမိတ်ဆိုလို့အဟိစိတ်ကမနက်ကပူပူနွေ့နွေ့သင်ခဲ့ပြီးပြီအဟိစိတ်မှာဟတိတုတ်ပတ်ဆိုတာဖခင်ယဟန္တာတို့ပြုံးရဲ့ပြုံးရဲ့စိတ်ဟုတ်ပြီအဲ့ဒီတပါးရဲ့ဖခင်ယဟန္တာတို့မှာဖြစ်သောစိတ်ကိုကရိယာစိတ်လို့ပြောတယ်ဒါကြောင့်မို့မဟာကရိယာသောမနတစုစုပေါင်းဘယ်နှပါလဲ5ပါးလေးပါးပါဆောက်ပါမယ်ရပြီเนาะ5ပါးအဲ့ဒီ5ပါးဒီဘယ်ပုံကိုတွေကိုလဲအတ္တခပုံကိုတွေကိုပြုံးရဲ့သောဒီစိတ်တွေကဖြစ်စေတယ်ရပြီเนาะမမေ့စရင်ပြီးရင်နောက်ဆုံးဒီမှာကျေးဇူးတော်ရှင်အဲမြတ်စွာဘုရားတွေဘုရားရှင်များဒီဘုရားရှင်တို့ပြုံးရဲ့သောစိတ်ဟတိတုပ္ပစိတ်တပါဟုတ်ပြီခုနကကပ်ပြားလေးမှာပဲဓမ္မမိတ်ဆွေများအဲ့ဒီကပ်ပြားလေးမှာပဲမဟာကရိယာစိတ်ဆိုတာလေးကိုကြည့်လိုက်ပါဦးရှင်မဟာကရိယာစိတ်လေးရဲ့အပေါ်မှာအနီရောင်လေးနဲ့ညာနာလို့ရေးထားတယ်မဟုတ်လားရှင်ဟုတ်ပါတယ်တွေ့တယ်နော်ဟုတ်ပြီအဲ့ဒီညာနာဆိုတာဉာဏ်ဉာဏ်ဆိုတာဓမ္မမိတ်ဆွေတို့ကျွန်တော်တို့သိတယ်ပညာဉာဏ်ဆိုတာကျွန်တော်တို့လောကီအတန်းပညာကိုအောင်ခဲ့တာတိခဲ့တာညံမဟုတ်ဘူးလို့ကျမတင်တိုင်းတင်တိုင်းပြောတယ်အကြောင်းအကျိုးလို့ပြောတယ်ပရိစ္ဆေသမုပ္ပါဒ်ကိုသိရမယ်သစ္စာလေးပါးကိုသိရမယ်လက္ခဏာရေး၃ပါးကိုသိရမယ်ပိုင်းခြားဆင်ခြင်နိုင်တဲ့အရာမှန်သမျှပိုင်းခြားဆင်ခြင်တွေးတောနိုင်တာညံဟုတ်ပြီနော်ဓမ္မမိတ်ဆွေများမစ္စိမာပฏิပဒါမက်ကင်ရှစ်ပါးဟုတ်ပြီနော်ဓမ္မမိတ်ဆွေများအဲ့တော့ညံနဲ့ရှင်ရင်အဆက်ကလေးနှစ်ခုညာနာတံပယုတ်ညာနဲ့မရှင်ရင်အဆက်ကလေးမပါဘူးညာနာဝိပယုတ်မဟာကရိယာသောမနတ္တမှာ၄ပါးရှိတယ်မဟုတ်လားရှင်အပေါင်းလေး၄ခုအပေါင်းလေး၄ခုမှာညာနဲ့ရှင်နာက2ပါးညာနဲ့မရှင်နာက2ပါးအဲ့တော့ကျမတို့ရဲ့ကျေးဇူးတော်ရှင်မြတ်စွာဘုရားသည်ဖျားရှင်မှာဖြစ်တဲ့စိတ်ဒီညံရှင်မလားညံမရှင်ဘူးလားညံရှင်ပါဆရာမဘောရတာတော့တော့ပါလေတံပယုတ်ဟုတ်ပြီနော်အဲ့ဒါလေးတွေတတိထားပေးပါတံပယုတ်ခုနကတိခပုံကိုယ်တွေမှာဖြစ်တဲ့လောဘဒီဒိဋ္ဌိလို့ပြောတဲ့အယူမှားခြင်းနဲ့မရှင်ဘူးဝိပယုတ်ရပြီနော်မမေစင်များအဲ့တော့စွတ်စွတ်ပေါင်းလိုက်တော့ဖျားရှင်မှာဖြစ်တော့ပြုံးရဲ့သောစိတ်ပေါင်း3ပါးအဲ့တော့3ပါးဆိုတော့เนาะအဲဒီဟာလေးတွေဒီအမှန်မှန်တော့ဒီ73နဲ့ဒါကိုသွားမတွက်နဲ့เนาะမမေစင်များ73နဲ့သွားမတွက်နဲ့เนาะဒီလောဘမှုသောမနတထဲမှာဒိဋ္ဌိလည်းပါတယ်ဒီမှာဝိပယုတ်လည်းပါတယ်မဟာကရိယာဆိုလည်းဒီလိုတွေပါတယ်အဲ့တော့ဒါကိုမှတ်ပဲမှန်အပေါင်းကိုမမှတ်နဲ့မပေါင်းလိုက်နဲ့သူကပုံကိုဒီ73ပါးသောစိတ်တွေဒီပုံကိုတူးချင်းမှာဖြစ်တာပုံကိုတွေမှာဖြစ်တာကိုပဲပြောတာဒါကိုတော့ပေါင်းရင်73မရဘူးမရရင်ဓမ္မမိတ်ဆိုတာဇဝေဇဝါဖြစ်သွားမှာဟုတ်ပြီနော်ဓမ္မမိတ်ဆွေများ73ပါးထဲမှာဒီ10ပါးဒီပုထုဇဉ်မှာဖြစ်တယ်73ပါးထဲမှာ6ပါးဒီတိခမှာဖြစ်တယ်73ပါးထဲမှာ5ပါးဒီအတ္တကမှာဖြစ်တယ်73ပါးထဲမှာ3ပါးဒီဖျားရှင်တန်တန်မှာဖြစ်တယ်ဒီ8653ကိုလုံးဝမပေါင်းပါနဲ့မမေဆွေများရမလားရှင်ဒါဆိုရင်ဆွေးနွေးရအောင်တယောက်လောက်မိုက်လေးဖွင့်ပေးပါဘယ်သူဆွေးနွေးမလဲမိုက်ပွင့်လက်စားဝယ်မေးမယ်မေးမယ်မေးလိုက်မယ်ခင်ပြစ်ပြစ်ဖြူဟုတ်တယ်နော်ဒါဆိုရင်ရုံးရဲ့ခြင်းကိုဖြစ်စေသောစိတ်ပေါင်းဘယ်နှပါးရှိလဲရှင်73ပါးပါဆရာမ73ပါးကိုကျမကြိုပြီးတော့ရေးပေးထားတယ်ဘာစိတ်တွေလဲရှင်ဆရာမဘာလဲ line ကြာပါအဲ့လိုဟော73ပါးကိုကျမကြိုပြီးတော့ခေါ်ပေးထားတယ်အ
အဲ့ဒီ73ပါစုစုပေါင်းလေးကိုပြောပြပေးပါဥဒုဇင်မှာ10ပါဟိုအဲ့ဒါတွေမဟုတ်သေး73ပါအပေါ်ကဘုကမနတာပါမဟာဘုကမနတာ4ပါဟုတ်ကဲ့ဒါ4ပါဘုကမနတာအတိတုပ္ပအဲ့ဒါလားမသိဘူးဟုတ်ကဲ့ဟုတ်ပါတယ်ဟုတ်ပါတယ်အဲ့တော့ပြုံးရခြင်းကိုဖြစ်စေသော73ပါဆိုတာကိုမှတ်ထားဟုတ်ကဲ့ဟုတ်ကဲ့နောဘမူသောမနတာက4ဒါဒီမှာဘုဒ္ဓတော်မနတာက4သိပြီနော်ဒါကျမချိုးရေးထားတာအခုပြန်ရှင်းတာပြီးရင်မဟာကရိယာတော်မနတာက4ပြီးရင်ဟတိတုပ္ပက1တုပ္ပက1အဲ့တော့73ပါးဒီအဲ့ဒီစိတ်ဒီအဲ့ဒီ73ပါးထဲမှာမှာပုထုဇဉ်ကဘယ်နှပါးဖြစ်လဲတယောက်ယောက်ဖြေပါဦးမခင်ပြပြဖြိုးဖြီးပြီးွားကြီးတယောက်လောက်မိုက်ဖွင့်ပေးပါဦးရှင်ပုထုဇဉ်ရ10ပါးဖြစ်ပါတယ်ဆရာမโอเคโอเคတီတီဘာမင်းကလိုင်းရရဲ့လားဟိုတီတီဟိုဟိုအကောင့်ကမရအောင်ဆရာမမင်းကမတော်ဒါဆို YouTube ကပြန်လာလိုက်နော်မင်းကလိုင်းနေရကမောက်ကမဖြစ်တယ်ဟုတ် YouTube ကပြန်လာလိုက်နော်ဟုတ်ဟုတ်ဟုတ်ကြည့်စင်တာရှိရင်လည်းအားမနာနဲ့ကျွန်မဝင်နော်โอเคဟုတ်ပြီပုထုဇဉ်မှာ10ပါးဖြစ်တယ်တီတီအကောင့်ပဲကျွန်မမေးမယ်နော်ဟုတ်ပြီအဲ့မှာပါတဲ့10ပါးဒီဘာတွေလဲရှင်လောဘမူသောမနတ္တ၄ပါးမဟာကုသိုလ်သောမနတ္တ၄ပါးပါဆရာမဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှင်ဒါလေးကိုမှတ်ထားပြီเนาะပုထုဇဉ်မှာ၈ပါးဖြစ်တယ်73ပါးတည်းက၈ပါးဒီပုထုဇဉ်မှာပြုံးရသောစိတ်အဲ့ဒီစိတ်တွေကအကုသိုလ်ထဲမှာလောဘလောဘကြောင့်ပြုံးတဲ့၄ပါးပြီးရင်ကုသိုလ်ထဲမှာအဲကုသိုလ်ထဲမှာဆိုကုသိုလ်ကြောင့်ပြုံးတဲ့၄ပါးအဲ့လိုသာမှတ်ထားဟုတ်ပြီเนาะမမေဆွေများကဲနောက်တစ်ယောက်လောက်ဖြေပါဦးမိုက်လေးဖွင့်ပေးပါဦးကျေးဇူးတင်ပါတယ်เนาะနောက်တစ်ယောက်လောက်ဖြေပါအောင်ရှင်မိုက်ဖွင့်တဲ့လူကိုကျွန်မခေါ်လိုက်ရမှာအမဒေါ်စန္ဒာအတန်ပိတ်နေပါလားအတန်တိတ်နေအခုကဟိုအပြစ်လက်စကားပြောနေလို့ဆရာမကျွန်တော်အတန်ကြားသွားမှာကြားလို့ဩအခုကရပြီလားပြောလို့ရပါဟုတ်ကဲ့မိပြန်တာမောင်းတော့မယ်အော်ဟုတ်ပြီဒါဆိုရင်မေးလို့ရရင်လားမေးလို့မရရင်မတန်တန်ခုနမိုက်ဖွင့်လာတွေ့တယ်အော်ရရတယ်မြင်လိုက်နေနော်ဟုတ်ပြီခုနကပြုံးရခြင်းကိုဖြစ်စေသောစိတ်73ပါးထဲမှာတိခ္ခပုဂ္ဂိုလ်ကိုဖြစ်စေတိခ္ခပုဂ္ဂိုလ်တွေပြုံးရသောစိတ်ဒီဘယ်နှပါးရှိလဲ6ပါးပါဆရာမတိခ္ခပြည့်အဲ့ဒီ6ပါးကဘာတွေပါလဲရှင်ရောဘံမူဒိဋ္ဌိကတဝိပယုတ်သောမနတက2ပါးပါဆရာမမဟာကုသိုလ်သောမနတ4ပါးမဟာကုသိုလ်သောမနတက4ပါးပါဆရာမဘောင်း6ပါးပါဆရာမကျေးဇူးတင်ပါတယ်ရှင်ဟုတ်ပြီနော်မှတ်ပါတယ်ကဲခုနကမတ်တန်တန်နောင်လာခုနမိုက်ပွင့်လာတယ်ဟုတ်တယ်နော်ကုဇော်လို့ရမလားရပါတယ်ဆရာအဲ့ဒီခုနကပြုံးရခြင်းကိုဖြစ်စေအဲ့73ပါးကိုမမေ့နဲ့နော်အဲ့73ပါးဆိုရင်နော်မဟာလောဘမူသောမနတက4ပါးမဟာကုသိုလ်သောမနတက4ပါးမဟာကရိယာသောမနတက4ပါးအတိတုပ္ပတ2ပါးအဲ့73ပါးကိုမျက်နှာပြထားအဲ့ဒီ73ပါးထဲမှာအတိခပုဂ္ဂိုလ်တွေကိုပြုံးရသောစိတ်ပေါင်းဘယ်နှပါးရှိလဲရှင်5ပါးရှိပါတယ်ဆရာဟုတ်ကဲ့ပါရှင်အဲ့ဒီ5ပါးကိုပူဇော်ပေးပါဟတိတုပ္ပတပါမဟာကရိယာသောမနတ4ပါပေါင်း5ပါးပါဆံမဟုတ်ကဲ့ပါမှန်ပါတယ်ယေရှုတင်ပါတယ်နော်ကဲဒါဆိုရင်ဖျားရှင်တို့เนาะဖျားရှင်တို့ဒီခုနကပြုံးရခြင်းကိုပြည့်စေသောစိတ်ဆက်3ပါးမှာအဲကျမတို့ရဲ့ယေရှုတော်ရှင်အဲမြတ်စွာဘုရားများဖျားရှင်တို့ဤပြုံးရတဲ့เนาะစိတ်ပေါင်းစုစုပေါင်းနောက်ထပ်တစ်ယောက်နောက်ထပ်တစ်ယောက်လောက်ခိုက်ဖွင့်ပေးပါအောင်အဲမို့မမမို့သူဇာလာဖြစ်မယ်နော်ဟုတ်ပြီနော်ဆွေးနွေးမယ်နော်ဒါဆိုရင်ဖျားရှင်နေပြုံးရတော့စိတ်ပေါင်းဒီခုန73ပါးပဲကဘယ်နှပါးဖြစ်လဲ3ပါးပါဟုတ်ကဲ့ပါရှင်အဲ့ဒီ3ပါးဘာတွေပါလဲရှင်3ပါးဟတိတုပ္ပတပါးမဟာကရိယာညာနာသမယုတ်သောမနတ2ပါးပါဆရာမဟုတ်ကဲ့ပေါင်းလိုက်တော့3ပါးတော်လိုက်တာဟုတ်ပါပြီနော်မမဆွေတို့ဒါဆိုရင်ဒီဇရာခွက်ကလေးဒီရှိတော့တာတေးသေးလေးမေခွန်ဟောင်းလေးကြည့်ရင်တွေ့လိမ့်မယ်။အရန်မေးတာဓမ္မမိတ်ဆွေများခက်ကောခက်လား။ခက်ဘူးနော်ဓမ္မမိတ်ဆွေများ။အဓိကသောမနတ္တ။နော်ပြောရတော့စိတ်73ပါးဆိုဘာတွေလဲဆိုအရင်မှတ်။အဲ့ထဲကနေမှကျမတို့ဆွဲထုတ်မယ်။ဟုတ်ပြီနော်။အဲ့ထဲမှာဇီးထားစရာလေးတစ်ခုကအဲတိခ္ခပုဂ္ဂိုလ်မှာလောဘမှုရှိနေတုံးမယ်။ဒါပေမဲ့ဒိဋ္ဌိနဲ့မရှင်တော့တဲ့အတွက်ကြောင့်ဝိပယုတ်သောမနတ္တ။နှစ်ပါးပဲရှိတယ်။ဟုတ်ပြီဖျားရှင်မှာကြတော့ညံနဲ့ရှင်လို့
ญาณตัมปยุตโตมนัตตา2ปาเวตุเลยอะเนาะยาดิเนาะถ้าสมมุติดาเลโอเอดาโกปี้ทวาบีสมมุติจมารุมาติกา5မျိုးเดการูปตมุฏฐานะสร้าปี้ทวาบียุติโกผิดเสดออจองเตยาขาวมาติกา5မျိုးရှိတယ်มาติกา3မျိုးปี้ทวาบีธรรมเมษิญญาဟုတ်ပြီเนาะมาติกา3မျိုးปี้ทวาบีตลอดยาบีบีလို့ခံယူလို့ยาบีล่ะยาบีဟုတ်ပါတယ်ဟိုอ่ะမဖြစ်လို့ပါยาပါတယ်ธรรมเมษิญญาအဲ့တော့ပြီးခဲ့တာလေးတွေခေါင်းစဉ်လေးတွေကိုเนเน่ပြန်ပြောမယ်เนาะပြီးခဲ့တဲ့ခေါင်းစဉ်လေးတွေကိုပြန်ပြောမယ်ဆိုရင်ธรรมเมษิญလို့ဆံမျက်နှာတရား48ကနေစပြောတယ်အဲ့ဒီရူပတတိထားမိရင်ရူပသမုဋ္ဌာဏခေါင်းစဉ်မှန်သမျှကိုကျမဒီကျေပွင့်လေးတွေပြခိုင်းခဲ့တယ်ဟုတ်တယ်နော်မမေဆင်များဒီခေါင်းစဉ်မေးတယ်ယုံ28ပါဖြစ်ကြောင်းတရားဆိုပြီးတော့ဧကံအနေကံနေခွဲပြီးတော့เนาะကမဇာယုတ်က28ပါရှိတယ်စိတ်တဇာယုတ်က15ပါရှိတယ်ပုဒုဇယုတ်က73ပါရှိတယ်เนาะအဟာရဇယုတ်က12ပါရှိတယ်အကြောင်းတစ်ပါးကြောင့်ဖြစ်ရင်ဧကံယုတ်နဲ့ပြောရင်ဧကဇယုတ်အကြောင်းနှစ်ပါးကြောင့်ဖြစ်ရင်အနေကံယုတ်နဲ့ပြောရင်ဒွိဇရှိတယ်အကြောင်းသုံးပါးကြောင့်ဖြစ်ရင်တိဇရှိတယ်အကြောင်းလေးပါးဆိုရင်စတုဇရှိတယ်ဟုတ်ပြီနော်အကြောင်းတစ်ပါးကြောင့်မှမဖြစ်ရင်နာကုတောစီသမုဋ္ဌံဒီဟာလေးကိုနှစ်ကြောင်းကိုချက်ထားလို့ပြောတယ်ဟုတ်ပြီနော်အဲ့ဒါလေးကိုချက်ထားလို့ပြောခဲ့တယ်မမေဆွေများအဲ့တော့ခုနကဧကဇာယုတ်က12ပါးဒွိဇာယုတ်က2ပါးတိဇာယုတ်က3ပါးစတုဇာယုတ်က6ပါးစတုဝိမုတ်ယုတ်က4ပါးစုစုပေါင်းလိုက်တော့ယုတ်28ပါးဒါကဒီလိုထောင်လိုက်ပေါင်းတာအလျားလိုက်ပေါင်းရင်လည်းရတယ်ကမ္မဇဧကံ6အနေကံ6ပေါင်းရင်18ကမ္မဇဧကံ2အနေကံ23ပေါင်းရင်15ပုဒုဇ23နော်အဟာရဇ12ဒီ18 15 23 12ပေါင်းရင်လည်းယုတ် 28 ဟုတ်ပြီနော်ရပြီဒီစာမျက်နှာလေးကိုသိခဲ့ပြီဒီရင်ဒီလိုမျိုးခုနကတော့ပြောပြီးသွားပြီဖြစ်တဲ့အတွက်ကြောင့်เนาะအဲကံဟိဟာပေါ့เนาะအကြောင်း၄ပါးကရုပ်ကိုဖြစ်စေတာဘယ်ဘုံတွေမှာဖြစ်လဲဘယ်စိတ်တွေတောက်ဖြစ်တာလဲเนาะဘယ်တန်တန်မှာဖြစ်တာလဲဘယ်လိုအခါလို့ပြောတယ်ဥပတ်ထီပြုံပြောတာဘယ်လိုခဏတွေမှာဖြစ်တာလဲဘယ်စိတ်ရဲ့ခဏတွေမှာဖြစ်တာလဲကျွန်တော်တို့သိခဲ့ပြီပြီးရင်နောက်ထပ်စာမျက်နှာ149เนาะစိတ်တည်းရဲ့ဆောင်ရွက်တော့ကိစ္စသူ့ကိုဇနကတင်ကဟလို့မင်းမကြောက်သွားနဲ့ဟုတ်ပြီเนาะဇနကစတင်ကဟဆိုတာဆောင်ရွက်တော့ကိစ္စကိုမေးတာပဲအဲ့တော့တကိစ္စလောက်တာရှိတယ်နှစ်ကိစ္စသုံးကိစ္စလေးကိစ္စဒါလေးကိုကျမကိုမေ့သွားရင်ပြန်ပြောပေးကျမနောက်ပြန်ပြောဖို့အတွက်မမေ့ဆိုတော့တရားလေးနည်းနည်းဆိုရင်အပ္ပနာဇောမှာဘာတွေပါလဲเนาะပြီးရင်ကာမဇောမှာဘာတွေပါလဲကျမပြောပြပေးမယ်เนาะဒါလေးတွေကတော့ဓမ္မမိတ်ဆွေတို့သိပြီလေဒီစိတ်73ပါဟုတ်တယ်မလားဒီစိတ်73ပါအခုလေ့လာခဲ့ပြီလေเนาะလောဘမှုသောမနတာက4မဟာကုသောမနတာက4မဟာကရိယာသောမနတာက4ဟတ်ပိတုပတ်တိဟုတ်တယ်သိသွားပြီဟုတ်ပြီเนาะပြီးရင်ဒီမှာဒါတွေကတော့ဓမ္မမိတ်ဆွေတို့သိဖို့အတွက်ရဲ့အခုအရေးကြီးတာကအဲဆက်ပြုံးရဲ့ခြင်းကိုဖြစ်စေသောစိတ်73ပါဤပုဂ္ဂိုလ်အလိုက်ဖြစ်ပုံဟုတ်ပြီဓမ္မမိတ်ဆွေများအဲဒါဆိုရင်နောက်အပတ်ကြာလို့ရှိရင်ဒီရူစာအုပ်တွေလည်းလက်ဝယ်ရပြီဆိုရင်เนาะရူပသမုဋ္ဌာဏရူပအထမအဦးဆုံးကရူပသမုဒ္ဒေတာရူပဝိပါကအဲ့ဒါကတော့ကျမတို့ကျမမေးခွန်းလေးတွေဓမ္မမိတ်ဆွေတို့စုပေးထားတယ်ခုနှစ်နဲ့အဲ့ဒါတွေတော့မလုပ်တော့ဘူးမေးခွန်းဟောင်းမှာရူပသမုဋ္ဌာဏဆိုတာအတူတူလေ့ကျင့်ကြမယ်စိတ်မပူနဲ့စာအုပ်ရရင်ကြိုကြည့်ထားလို့လည်းရတယ်ဟုတ်ပြီနော်အဲ့ပြီးရင်ကျမဒီနေ့သင်တန်းပြီးလို့ရှိရင်ဘရုထဲမှာဒီပြီးခဲ့တဲ့ရူပသမုဒ္ဒေတာရူပဝိပါကရဲ့လေးချင်ငန်းလေးပေးမယ်။မနေ့ကမှာထားပြီးပြီ။ဟုတ်ပြီနော်။လေးချင်ငန်းလေးပေးမယ်။အဲ့ဒီလေးချင်ငန်းသည်ဖြေနိုင်နိုင်မဖြေနိုင်နိုင်။တစ်ကြောင်းမဲရရနှစ်ကြောင်းမဲရရကိုယ့်ရဲ့စာအုပ်ထဲမှာဖြေထားပါ။ထားထားပါ။နောက်ပတ်ကျရင်ကျမအဲ့ဖြေပြောမယ်။
กรุเทมาอภิเษกปุ๊บเมย์ไอ้คำอภิญกูเลยอย่างเงี้ยเข้าไปเนาะมาไม่สิมีอภิญกูเลยอย่างเงี้ยอภิเษกเมย์ทำไปเมย์ซินซาแทเอาลูกจะมากาเนาะเบอเวย์อยู่จะมาเนี่ยกูเนี่ยกูจีเนี่ยแหละไม่เปียวและชีออนไลน์เต็นนะอากาศได้สแกนเบชเข้าไปเนาะสแกนเบชเนาะดูดียาอัจฉิปัทมาอัจฉิมันเนี่ยก็พ่นตัวเลยเนาะมันเนี่ยก็พ่นตัวเลยสามีเวรีเพี้ยจ้าเลยมาไม่สิมีอ่ะทูทูชนชนเนี่ยมีเนี่ยมาฟัสสแกนตัดได้ยาจ้าเลยตะสินจินสีมาไตสุริมายาเลยต้องสินเปามาไตสุมายาเลยมนตรีเนี่ยแมนเดเลไตเยยางกงเนี่ยสุริยาจ้ายางกงมาส่วนยังดีมีเนี่ยปฐมดุติยาตัติยาจะมาลงออนไลน์อ่ะเต็นไลท์เด็ดมาไม่สวยยังเกมโยเนี่ยมาต้องสู้ลงอยู่ตัวเลยต้องเซ็นลงด้วยเอาไปเนาะเอ็มแต่งว่าพี่เด็กแล้วตัวรู้ว่าจะมาอ่ะด้วยจงนี่เป็นรูปโยเนี่ยมองที่เนี่ยมาส่วนยังมองเล็มใหญ่สาพีธานามาต้องเซ็นลงเอางาดุติยาตัยใหญ่ไอ้ดุติยาตัยเอากาเบจีเนอเซมาต้องเซ็นลงมาตัดยาใหญ่ไอ้ลูกเป็นมันเดเลไตมาမျိုးနဲ့အဆင့်မှာ30လုံးမှာပထမရတယ်။အဲ့လိုဖြည့်ဆို့သူတွေမှာကြံခဲ့တဲ့ဖြည့်ဆို့တဲ့ကြံခဲ့တဲ့ဓမ္မမိတ်ဆွေတို့လည်းညံ့လို့တော့မဟုတ်ဘူး။ဘယ်လိုခေါ်မလဲ။တတ်မှတ်ချက်က first second တတ်ပဲလေဓမ္မမိတ်ဆွေများ။တိပထမ100ဆိုဒုတိယ99တတိယ98စတုထသည်69လောက်ရမှာဓမ္မမိတ်ဆွေ။ကို40လောက်ဒီပိုင်းနဲ့ကြံခဲ့တာမဟုတ်ဘူး။ဟုတ်ပြီနော်အဲ့ဒါသူတို့ရဲ့အတွေ့အကြုံကိုကျွန်မပြန်မျှဝေပေးမယ်ဆရာမရဲ့တဲ့ကျေးဇူးတင်တယ်တဲ့ဆရာမတို့လေ့ကျင့်ခန်းနေများများပေးကျွန်မတို့ကမေးခွန်းတွေကိုတိတိဖြစ်စေမတိတိဖြစ်စေဖြေဆရာမတို့ပြန်ဖြေတဲ့မေးခွန်းတွေကိုကျွန်မတို့ကပြန်မှတ်မှတ်ပြီးလို့ရှိရင်အော်ဒါလေးနေအဲ့ဒီခဏခဏဖြေနေတဲ့အမေးအဖြေကားတဲ့စာမေးပွဲခန်းထဲဝင်ရမှာလုံးဝမကြောက်ပါဘူးတဲ့ဆရာမသူတို့အတွေ့အကြုံเนาะကျမတို့အတွေ့အကြုံမဟုတ်ဘူးเนาะကျမမရှင်းပြကျမတို့အတွေ့အကြုံကတော့ကျမတို့ကဆမ်ဝဲဖြေတာချက်ပြီးဖြေတာဖြစ်ဒီဆမ်မေးပွဲကိုစအောင်ရအောင်လုပ်ပြီးတော့မှသွားဖြေတာဖြစ်တဲ့အတွက်ကြောင့်ကျမတို့အတွေ့အကြုံပြောရင်เนาะအဲဆရာမရဲ့ဆရာမကတော့ဆရာမကိုလို့ပြောလိမ့်မယ်ဒါလက်ရှိအရှိရသင်တန်းသားတွေရဲ့ဟိုဟာကိုပြောပြတာเนาะမမေးစင်ပြအဲ့တော့ဖြေသည်ဖြစ်စေမဖြေသည်ဖြစ်စေဒီမေးခွန်းလေးတပေါ့နားလေဖယားရှင်ရဲ့ဆုံးမောက်သိတာပေါ့ဒီမှာမရှိဘူးဟုတ်ပြီနော်ဒီတိရပြီနော်ဒါဆိုရင်ကျမနောက်မာတိကာနံပါတ်၄မာတိကာသွားပြီရူပကလာပနံပါတ်၄ဒီရူပကလာပပါသောခလေးကိုအသက်တင်လိုက်ကလက်ကလည်းဆိုတာဘာမှမဟုတ်ဘူးဓမ္မမိတ်ဆွေများကျမတို့ဓမ္မမိတ်ဆွေတို့သိပ္ပံပညာတွေသင်ခဲ့တုန်းက cell cell เนาะ cell တွေကိုပြောတာဓမ္မမိတ်ဆွေများအဲ့ဒီကလတ်ဆိုတာဘာလဲရုပ်ကလေးတွေကိုဖွဲ့စည်းထားတာကလတ်ဆိုတာဘာလဲရုပ်ကလေးတွေရုပ်လေးတွေအဖွဲ့အစည်းတွေကိုအဖွဲ့အစည်းတစ်ခုဆိုကလတ်တစ်ခုနောက်ထပ်ရုပ်အဖွဲ့အစည်းတစ်ခုဆိုကလတ်တစ်ခုဒါကြောင့်မို့ရုပ်28ပါးတို့ဤဖွဲ့စည်းပုံအဲ့ဒီအဖွဲ့အစည်းထဲမှာဘာပါနေလဲအပေါင်းအစည်းပေါင်းထားတယ်ဟုတ်ပြီနော်ဘာလေးတွေပေါင်းထားတာရုပ်လေးတွေကိုပေါင်းထားတာကိုဝေဖန်မှာကိုရူပကလာပမာတိကာလို့ခေါ်တယ်ရပြီနော်အဲ့တော့ရုပ်ကလတ်ကလတ်ဆိုတာကလာပနော်ကလတ်ဆိုတာကျမတို့သိတဲ့ဆန်းအိုက်ဆယ်လို့ပြောတဲ့ကလတ်ထဲမှာဗားလေးတွေစုနေတယ်ရုပ်ကလေးတွေစုနေတယ်ဟုတ်ပြီနော်အဲ့ဒီစုနေတဲ့ရုပ်ကလေးတွေဒီဗားတွေလဲဆိုတာကျမတို့ရှာမှာအင်မတန်စိတ်ဝင်စားဖို့ကောင်းတယ်ညီမမိတ်ဆွေများအဲ့တော့ရုပ်တို့ဒီတဲ့တစ်ခုချင်းခွဲ၍မဖြစ်ဆိုင်ရာရုပ်ရုပ်ချင်းပူးတွဲ၍ဖြစ်လေပြက်လေရှိသည်ကဲဒါဆိုရင်တစ်ခုချင်းခွဲ၍မဖြစ်ဆိုတဲ့ยกเล้ฤကိုยกကိုဓမ္မမိတ်ဆွေတို့ဘယ်နေရာမှာကြားခဲ့ဘူးလဲဘယ်သူခွဲခွဲတို့မကွဲအမြဲစီလုံးကြီးဆိုတာဘာยกလဲခင်အဝီအဝီနေဘောကယုတ်အဲ့ဒါတော့ယုတ်ပါအယောအလုံးအဝီနေဘောကယုတ်ဒီရှစ်ပါးရှိတယ်ဟုတ်ပြီနော်ကျမပူဇော်ပေးခဲ့တဲ့ပအာတေဝါပထဝီအာဘောတေဇောဝါယောဝဏ္ဏဂန္ဓရတဩဇာရအောင်ကိုနှုတ်ကရွတ်နေဘဲကလတ်ထဲမှာပဲဖြစ်ပါစေ
ဘလောက်ဖွဲ့စည်းထားတဲ့ရုပ်အစုတွေပဲဖြစ်ပါစေအဲ့ဒီ၈ပါးဒီအများနဲ့ပါတယ်ဟုတ်ပြီနော်၈ပါးနဲ့လည်းဖြစ်ရင်ဖြစ်နိုင်မယ်၈ပါးထက်ကျော်မယ်ဒီလိုဖြစ်နိုင်မယ်အဲ့ဒီကလပ်ကလေးမှာအဲ့ဒီ၈ပါးမပါတဲ့ကလပ်ဆိုတာမရှိဘူးတမမရှိဘူးရပြီနော်အဲ့ဒါဘာလဲပြန်ပြောမယ်ပထဝီအာဘောတေဇောဝါယောဝဏဂန္ဓရသဩဇာအထဝီအာဘောတေဇောဝါယောနောက်တစ်မျိုးဘယ်လိုပြောလို့ရသေးလဲ။မဟာဘုယုတ်လေးရောဘုယုတ်လေးပါလို့လည်းပြောလို့ရတယ်။မဟာဘူတယုတ်လေးပါလို့လည်းပြောလို့ရတယ်။ဟုတ်ပြီနော်အဲ့တော့မဟာဘူတယုတ်လေးပါဝဏ္ဏဂန္ဓရတ္တဩဇာဆိုရင်လည်း၈ပါးပဲ။ဟုတ်ပြီနော်ဒါပေမဲ့ကျမကခွဲပြီးတော့ပြောတယ်ဆိုတာခွဲပြီးတော့သိရမယ့်အကြောင်းရှိလို့အဘိအလ်ဟွာနဲ့ပဲမှတ်တယ်မမေစင်ညာပထဝီအာဘောတေဇောဝါယောဝဏ္ဏဂန္ဓရတ္တဩဇာအဲ့ဒါကိုအာဝိနေဘောကယုတ်၈ပါးလို့ခေါ်တယ်ဟုတ်ပြီအဲ့ကလတ်ကလေးတဲမှာအဲ့ဒီယုတ်ကလေးတဲခွဲလို့မရအောင်ပေါင်းစည်းနေတယ်ဖွဲ့စည်းနေတယ်ကလတ်တိုင်းကလတ်တိုင်းမှာအဲ့ဒီယုတ်တွေရှိတယ်ရပြီနော်ဒီထိရလားရှင်ဟုတ်ပြီအဲ့တော့သူကအဲ့ဒီယုတ်တွေဒီဥပတ္တိပင်ဆိုတာခဏငယ်၃ချက်ရှိတယ်။ကျမအမြဲတမ်းပြောတယ်ဒီမမေစင်များစိတ်တွေဒီတစ်ဆက်ကတ်မှာဂဒေတသိန်းဖြစ်နေတယ်ချုပ်နေတယ်။အဲ့လိုပဲရုပ်တွေလည်းတစ်ဆက်ကတ်မှာဂဒေ9000ကျော်ဖြစ်နေတယ်ချုပ်နေတယ်ဒီမမေစင်များ။ဟုတ်ပြီနော်။ရုပ်လည်းဖြစ်တာချုပ်တာပဲ။အဲ့ဒါကြောင့်မို့အဲ့တော့ယုတ်မှလည်းဥပတ္တိပင်ဆိုပြီးတော့ရှိလာတဲ့အခါမှာအတူဖြစ်မယ်မမီးဆိုလို့ကျမတို့အဲစိတ်တည်သည်စိတ်နဲ့စေတသိက်ကိုကျမတို့ရှေ့မှာသင်ခဲ့တယ်အတူဖြစ်တယ်အတူချုပ်တယ်လို့ပြောခဲ့တယ်မလားအဲ့ဒီလိုပဲနော်ယုတ်ထဲမှာကလတ်ထဲမှာရှိတဲ့ယုတ်ကလေးတွေလည်းအတူဖြစ်မယ်အတူချုပ်ဒါကြောင့်မို့ယုတ်ကလတ်တစ်ခုဤအင်္ဂါလို့ပြောရင်၄ပါးရှိတယ်ယုတ်ကလတ်တစ်ခုရဲ့အင်္ဂါဘယ်နှပါလဲ၄ပါးနော်ပါဠိတစ်ခေါက်ပြောပေးမယ်အေကုတ်ပါဒကာကြီးတစ်ချောင်းရဲ့ပတကုတ်ပတ်ဆောင်ရေးချပါအေကုတ်ပါဒဧကနိရောဓဟုတ်ပြီနော်မမေစင်များဧကနိရောဓမမေဆိုလို့ကျွန်မ screen share ထားတာတွေ့ရလားရှင်မတွေ့တော့ဘူးပေါ့ဦးဆရာပြရပါဘူးမတွေ့ဘူးဆရာမမတွေ့ရပါဘူးဆရာမတွေ့ပါဘူးโอเคโอเคโอเคကျွန်မပြန်ရှင်းပေးမယ်နော် sorry sorry တွေ့ပြီလားရှင်မတွေ့ရတွေ့ပါမတွေ့ရပါဘူးဆရာမမတွေ့ရဘူးပေါ်သေးပါဘူးဆရာမဟိုဘယ်လိုဖြစ်တာမြန်ပါပြီရှင်ဟုတ်ပြီအဲ့လိုဖြစ်နေတာမဟုတ်ဘူးဘာလဲစတင်စတင်ကျမကတော့ဒီမှာမြင်နေရတဲ့အောက်ခွေပြီးတော့ကောက်ကောက်ပြောနေတာဟုတ်ပြီနော်ဟုတ်ပြီအော်စောက်ထက်ကြည့်ပြီးပြောနေရှာတာဟုတ်ခုနကကျမဒီလိုတွေမှတ်ထားတာကိုတွေ့သွားလားခုနကရုံးရဲ့ခြင်းကိုဖြစ်စေသောစိတ်ကိုမှတ်ထားတာတွေ့လားခုနကတွေ့မတွေ့ပါဘူးမတွေ့တွေ့ပါဘူးပြပါဘူးအဲ့ဒီ highlight လေးလုပ်လိုက်နော်ဒီမှာမရှိမြန်နော် highlight လေးလုပ်လိုက်နော်啊小巴拉巴巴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 ရပြီလားရှင်ဆရာပါရပါပါရလေး highlight လုပ်ရနော်
ปซีบองบาวซีเยอิงกา4บาเลยไฮไลท์ลูกพี่อิงกา4บาชื่อเดนัมเบอร์1เอกุปาฑะหอบพี่เนาะเอกุปาฑะนัมเบอร์2เอกนิโรธาพี่เนี่ยนัมเบอร์3เอกนิตยะนิตยะลูกอตันถั่วเดพี่เนี่ยนัมเบอร์4ตะหะวุฒินัมเบอร์4ตะหะวุฒิญาปูโซไปมั้ยเอกุปปาณติเอกุปปาฑะ2เอกนิโรธา3เอกนิตยะ4ตะหะวุฒิဟုတ်ပြီเนาะပြန်ပူဇော်ပေးမယ်ယုတ်ကလက်တစ်ခုဤအင်္ဂါ၄ပါတေအေကုတ်ပါတာနေအေကတော်ဒီရတာတော့အေကနေတရာ၄သဟဝုတ်တိဟုတ်ပြီဟုတ်ပြီပထမဦးဆုံးနံပါတ်၄အေကုတ်ပါတာရဲ့အပေါ်မှာလိုက်မှတ်ပါဓမ္မမိတ်ဆွေများအေကအေကလိုက်ရင်းเนาะအေကအပေါင်းဥပ္ပါဒဥပ္ပါဒဆိုတာအခရာဥရဲ့ပါးစောက်နှလုံးစင်ရေးချပါဓာတွေရေဓာဧကအပေါင်းဥပ္ပါဒဧကဆိုတာပါဠိမှာအဓိပ္ပာယ်ယူရာမတူတဲ့နေရာလေးရှိတယ်ဒီမှာဧကဆိုတာတစ်ခုတည်းကိုလည်းဧကလို့ခေါ်တယ်မမေဆွေများဟုတ်ပြီနော်တစ်ခုတည်းကိုလည်းဧကလို့ပြောတယ်ပြန်အေကံဆိုတာကြားဘူးတယ်မလားပြီးခဲ့တဲ့တော့ကျွန်တော်တို့ပြီးခဲ့အေကံဆိုတာအကြောင်းတပါးတည်းချက်ဒီပါဠိရလာတာဟုတ်ပြီနော်ပြီးရင်အခုဒီမာကကျတော့အေကကအတူလို့ခေါ်အေကဆိုတာဘာလဲရှင်အတူဥပ္ပါဒဆိုတာညမာပြန်လိုက်ရင်ဥပတ်ဟုတ်ပြီနော်ဖြစ်တာဓမ္မမိတ်ဆွေများအေကဥပ္ပါဒဆိုတာအတူဖြစ်ချင်းဒါကိုပြန်ပေါင်းလိုက်တော့အေကုတ်ပါဒအဲ့တော့အေကုတ်ပါဒဆိုတာယုတ်တည်အတူတကွဖြစ်တယ်အတူဖြစ်ချင်းပြီးရင်နောက်တစ်ခုဆက်ပြောမယ်အေကဆိုတာဘာလဲရှင်အတူပါဘူးဆိုတာထုတ်တာနိရောဓဆိုတာချုပ်တာအဲ့တော့အေကနိရောဓဆိုတာအတူတကွချုပ်ခြင်းဟုတ်ပြီနော်ရပြီနော်မမစ်စင်ညာအဲနံပါတ်3ဧကဆိုတာဧကတူပါအတူနေတရားဆိုတာမိတာမိတာနေတရားပစ္စည်းကြားဘူးတယ်မလားပထမဟုတ်ပြီနော်နေတရားပစ္စည်းအဲ့တော့တူသောမိယာရှိခြင်းတူသောမိယာရှိခြင်းအတူမိတယ်လို့ပြောတာပြီးရင်နံပါတ်4တဟဝုတ်တိတဟဆိုတာတကွမမဆိုတဟကုတ်တဟကုတ်ဆိုစိတ်ပိုင်းမှာပြီးစော်ခဲ့တယ်ဟုတ်တယ်ဒီတိကတဟုတ်တယ်နော်ဒေါမနတတဟကုတ်ဒေါသနဲ့အတူတကွဒိဋ္ဌိကတဒိဋ္ဌိအယူမှားခြင်းနဲ့အတူတကွဟုတ်ပြီနော်အဲ့ဒီတဟဆိုတာအတူတကွဝုတ်တိဆိုတာပေါင်းစည်းနေအဲ့တော့တဟဝုတ်တိဆိုတာအတူတကွပေါင်းဆက်ဖွဲ့စည်းနေတာကိုတဟဝုတ်တိလို့ခေါ်တယ်။အတူတကွာပေါင်းဆက်ဖွဲ့စည်းတာတဟဝုတ်တိ။ဒီပါဠိရဲ့အဓိပ္ပာယ်ကိုသိကျွန်တော်တို့စာကျက်စရာမလိုဘူး။ဟုတ်ပြီနော်ပြန်ပြောမယ်။အင်္ဂါ၄ပါးရှိတယ်။ယုတ်ကလတ်တစ်ခုရဲ့အင်္ဂါ၄ပါးရှိတယ်။အေကုတ်ပါဒာအေကနဲ့ဥပ္ပါဒာပေါင်းတယ်။အေကအတူဥပ္ပါဒာဖြစ်ချင်းအတူဖြစ်ချင်းเอกนิโรธเอกอตุนิโรธฉုတ်ชิ้นอตุฉုတ်ชิ้นเอกนิตยะเอกอตุนิตยะมีเดอตุตุโดมียาชิชิ้นพี่เห็นตหะဆိုတာอตุตกว่าဟုတ်ပြီเนาะဓမ္မမိတ်ဆွေများဝုတ်တိဆိုတာပေါင်းဆက်ဖွဲ့စည်းตหะဝုတ်တိဆိုတာอตุตกว่าပေါင်းဆက်ဖွဲ့စည်းတယ်ဓမ္မမိတ်ဆွေများဒီထိရမလားရှင်ရပြီနော်မမေဆွေညာဒါဆိုလို့ရှိရင်မမေဆွေတို့ဒီစာလေးဒီရအောင်ကြည့်ရမယ်အင်္ဂါလေးပါဆမရဲ့မကြက်နဲ့လို့ပြောတဲ့စာလေးတခုမှမရှိဘူးဟုတ်ပြီနော်မမေဆွေညာအဖတ်မဲ့လို့ဆိုရင်တော့ဖတ်ပေါ့နော်မမေဆွေညာဧကုတ်ပါဒအတူဖြစ်ခြင်းဘာလို့ပြောတာလဲယုတ်ကလက်တခုမှပါတော့ယုတ်တခုဖြစ်လျင်အခြားတွဲဘက်ကလက်တူယုတ်များလဲတပြိုင်တည်းဖြစ်တယ်တဲ့ခုနပြောခဲ့တယ်ကလက်ထဲမှာယုတ်လေးတွေစုနေတယ်လို့ပြောတာအဲ့ဒီမှာပါတဲ့ယုတ်တစ်ခုဖြစ်ရင်အ
ไอ้กระเล็ดเทมาปาเนี่ยเยด้วยบลาวเบสิสิตูแล้วอดูผิดเด้อเนี่ยอดูผิดซะโลอดูแล้วบาผิดเลยชุบเด้อเนี่ยพี่เห็นตูยาหมี่เด้อเนี่ยบลูหมี่เลยอุปาทายุคติหามหาบุพ4บาหมี่เด้อยุคกระเล็ดเทมาปาเนี่ยอุปาทายุคหอบพี่เนาะพี่เห็นไอ้มหาบุพ4บาก็เลยอชิงชิงหมี่เด้อအထမ်းတင်တည်တယ်ဓမ္မမိတ်ဆွေများမဟာဘုတ်လေးပါလည်းသူ့အချင်းချင်းမိတယ်เนาะပြီးရင်ဥပါဒယုတ်တရားလည်းမဟာဘုတ်ကိုမိတယ်အဲ့လိုအပြန်အလှန်အချင်းချင်းမိနေကြတယ်တဲ့အညမညနေတရားမိနေကြတယ်ဟုတ်ပြီเนาะအဲ့လိုမိရင်တူတော့မိရာရှိတယ်တဲ့ပြီးရင်အဲ့ဒီယုတ်တွေအားလုံးကအတူတကွပေါင်းဆက်ဖွဲ့စည်းနေကြတယ်တဲ့ယုတ်ကလက်တစ်ခုတွင်ပါဝင်သောယုတ်များဒီတဲ့ရွေးချယ်ခွဲထုတ်၍မရအောင်ပြုတ်သိပ်ပြညံ့ပေါင်းဆက်နေခြင်းတဲ့ထို့သောအတူတကွရုပ်တို့ဤအစုအပေါင်းကိုဘာလို့ခေါ်လဲကလတ်ဟုခေါ်တယ်ဒါပြီနော်မမေစင်များဒါဆိုရင်ရုပ်ကလတ်တစ်ခုရဲ့အင်္ဂါဘယ်နှပါးရှိလဲ4ပါးပါဆရာ4ပါး4ပါးကိုပါဠိဘယ်လိုခေါ်လဲတယောက်လောက်ပူဇော်ပါအောင်အတန်နေဝါဖြစ်သွားမှာအဲဒီမှာတွေ့ပြီအဲကျမနာမည်လေးခေါ်မယ်ဆရာလေးလားမသိပညာသီရိလားမသိဟုတ်ကဲ့ဆရာမအဲဆရာလေးပူဇော်ဖို့အဆင်ပြေလားဗျာဟုတ်ပါဆရာမဒါဆိုရင်ယုတ်ကလက်အဲယုတ်ကလက်တို့ရဲ့အင်္ဂါ4ပါးကိုပါဠိပဲဆရာလေးပူဇော်ပေးပါဗျာဟုတ်ကဲ့ဆရာမယုတ်ကလက်တစ်ခုဤအင်္ဂါ4ပါးเอกุปาระเอกนิโยธะเอกไนตยะตะหาอุติจิมาพะยาเจซิติมาพะยาเกดาสอนอกธรรมเมษွေมาปูโซอะติเดนอกติธรรมเมษွေตะยอกลาไม้ผ่นไปบ่าวရှင်บดุปูโซมะเลရှင်ไม้ผ่นไปบ่าเนาะมาปูโซอะติเดธรรมเมษွေบ่าเลยบ่าเลยอ๋อยาเดปูโซปี้เดธรรมเมษွေปูโซยาเดปูโซบ่าရှင်ดาสอปาลิเมมาปูโซไปบ่ายกกะละตะคุอิงกา4บ่ายุคละตะคุอิงกา4ยุคละตะคุอิงกา4บะเอกุปาทาอตุตะกวะผิดเจเอกนิโยธาอตุตะกวะฉุบชินเอกไนตยะตู่ดอมิยะอมิยาชีเจตาหุติอตุตะกวะตะบาวเนปองสะพั่วซี้ณีเจโอเคเจซุติมาเรဟုတ်ပြီเนาะဒါဆိုရင်ဒီ4မျိုးလေးကိုကျက်လိုက်ရင်စေတသိက်ရောက်ရင်နှစ်ချက်ရလိမ့်မယ်အဲ့နှစ်ချက်မို့သုံးချက်တောင်ရမယ်အဲ့ဒါလေးကိုတတိထားလိုက်ပါအဲဒါဆိုရပြီကဲဒါဆိုရင်ကျမတို့စာမျက်နှာ151မှာကျမစာလေးနည်းနည်းကြော်မယ်စာလေးနည်းနည်းကြော်မယ်ဆိုတော့ဓမ္မမိတ်ဆွေတို့သိဖို့အတွက်ကလတ်နာမည်လေးတွေအရင်ပြောမယ်စာမျက်နှာ151ညာဘက်ကော်လာမှာကလတ်အမည်ပေးဆိုတာတွေ့လားရှင်ဟုတ်ပြီဓမ္မမိတ်ဆွေတို့ကျမမေးပါမယ်ဓမ္မမိတ်ဆွေတို့အဲငါးတန်းဆိုရင်ဘယ်လိုခေါ်လဲပြင်ဆက်မာတန်းပါဆိုပြင်ဆက်မာဟုတ်တယ်ဆိုရင်ပထမတန်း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 ပထမတန်းကိုတန်းဆိုရင်နောမဝမ္မဝမ္မတဲ့ဆိုရင်တတ္တမတမဒီဟုတ်ပြီဒါဆိုမိုက်လေးတွေပြန်ပြီးပြီเนาะမမေဆွေများကဲကျမအခု6ခုမြောက်ရောက်ပြီဆိုရင်အထမဟုတ်ပြီเนาะအထမเนาะအထမတန်း6ခုမြောက်ကိုရောက်နေကျမ6တန်းမှာတန်းတက်အဲ့ဒီ6တန်းအတန်းတက်ခဲ့ဖို့အတွက်သူငယ်တန်းတတန်း2တန်း3တန်း4တန်း5တန်း6တန်း9တန်းမအောင်ခဲ့ရဘူးလားအဝေးရပါလေ။ဒီစာတွေကိုမသိရဘူးလား။သိရပါလေဆရာ။အဲ့လိုပဲ၈တန်းကလက်ရှိတက်နေတဲ့ကြောင့်၈တန်းစာကိုမသိရဘူးလား။သိရပါလေဆရာ။ခုနက၈တခုတည်းဆိုရင်မ။ခုနက၁ကနေစပြီးတော့၈အထိအားလုံးပေါင်းမယ်ဆိုရင်ကဒီမှာကလေးကိုတွေ့လား။နော်အဲ့ဒါဆိုရင်အဋ္ဌကလို့ခေါ်တယ်။အထက်ကလို့ပြောရင်၈တခုတည်းလား၁၂၃၄၅၆၇အကုန်လားဟုတ်ပါဆရာဟုတ်ပါဆရာဟုတ်ပြီနော်သဘောပေါက်ပြီနော်မမေးစင်များအဲ့တော့ကိုးတန်းဆိုရင်နဝမလို့ပြောတယ်အခုဒီမှာနဝကဆိုရင်တစ်ကနေကိုးအကုန်ပါတာပေါ့ဟုတ်ပြီနော်တစ်ကနေကိုးအကုန်ပါတယ်ဟုတ်ပြီနော်မမေးစင်များသဘောပေါက်လားရှင်အပင်တော့တစ်ခုလုံးလို့သဘောထားရမယ်
เนาะเอ้โกด้านยောက်ยิงงาโกด้านสาวแล้วตีเดเอ้ตุงเนี่ยตะดันก็นี่ซะพี่รอโกด้านเอ้8ดันอธิแล้วไอ้สาริโหงาอกုံตีเดだそれอกုံลงလို့ပြောတယ်กะဆိုတာလုံးมะဆိုတာမြောက်မြောက်ဆိုတာတစ်ပင်မောမြောက်ကိုပြောတာမဟုတ်ဘူး8ดันဆို8ดันကိုยောက်နေပြီอัธมาดันအဲ့ဒါကိုပြောတာมะဆိုရင်မြောက်กะဆိုရင်လုံး8ဆိုရင်อัธมาဆို8တခုပဲအထက်ကဆိုရင်1 2 3 4 5 6 9 8နဝမဆို6တခုလေနဝကဆိုရင်1 2 3 4 5 6 7 9ဟုတ်ပြီနော်နမမေစင်ညာကဲဓာတ်တကဆိုရင်10ဓာတ်ကနေဓာတ်ကနေ10ဒီဟုတ်ပြီနော်เอกาဆိုတာ1ခုနเอกาကို1လို့လည်းပြောတယ်လို့ပြောခဲ့ဓာတ်တကဆိုတာ10เอกาဓာတ်တကဆိုတာက71ကိုပြောတာမမေဆွေများเอกาเนี่ยဓတကကြားထဲမှာကော်မာလေးခံထားတယ်တွေ့လားရေးရင်မခံရဘူးဆရာမကြီးဒီဒါဆရာမကြီးကိုယ်တိုင်ရေးသားထားတာပါမမေဆွေတို့ပူဇော်တဲ့အခါမှာအတန်ဖြတ်ဖို့အတွက်ကော်မာလေးတွေတက်ထားတယ်ပါဠိမှာဒီကော်မာတွေမပါဘူးမမေဆွေဟုတ်ပြီနော်အဲ့ဒါကြီးမထည့်နဲ့ရေးရင်မထည့်နဲ့ချက်ရင်အတန်ဖြတ်เอกาตัตกะปะเปเนาะมัมมี่ซินเนี่ยแกดวาดวาဆိုတာဒွေတို့ဒွေတို့ဒူတို့ဒွေတို့အခုดวาဆိုရင်ဘယ်လောက်လဲနှစ်ပါဆရာမဟုတ်ဘူးเนาะดวาดัตกะดวาดัตกะဆိုတာ12ခုလုံးပြီးရင်တေဆိုတာတရီတို့တီတို့တတိယတန်းဆိုတတိယတီလို့ပြောတယ်ဟုတ်ပြီเนาะတရီကန်ဆို3ချုံအဲ့တော့အချွန်3ခုရှိတယ်ဟုတ်ပြီနော်အဲ့ဒီမှာဒီမှာလဲတေဆိုတာ3ကိုပြောတာတေရတ္တကဆိုတာ73ဟုတ်ပြီနော်ဒါဆိုရင်ကျွန်မပြန်ပြောပြမယ်မမီးဆွေများကိုအတော့တစ်ခါရင်းမှတ်မယ်ရုပ်6ခုနဲ့ဖွဲ့စည်းပေါင်းစပ်ထားတဲ့ကလတ်ကိုအထကကလတ်ရုပ်6ခုနဲ့ဖွဲ့စည်းပေါင်းစပ်ထားရင်နဝကကလတ်ယုတ်၁၀ခုနဲ့ဖွဲ့စည်းပေါင်းစပ်ထားရင်ဓတ္တကကလတ်ယုတ်၁၁ခုနဲ့ဖွဲ့စည်းပေါင်းစပ်ထားရင်ဧကာဓတ္တကကလတ်ယုတ်၁၂ခုနဲ့ဖွဲ့စည်းပေါင်းစပ်ထားရင်ဒွာဓတ္တကကလတ်ယုတ်၁၃ခုနဲ့ဖွဲ့စည်းထားရင်တေရတ္တကရတ္တကကလတ်ရာဒန်နဲ့ဆိုရမယ်ယဒန်နဲ့မဆိုတေယတ္တကလို့မဆိုတေရတ္တကရာဒန်နဲ့တေရတ္တကကလတ်အထက်ကနဝကဓတ္တကဓတ္တကသတိထားနော်ဓာတွေးနဲ့တပဲနော်ဓမ္မမိတ်ဆွေများတအကြီးမဟုတ်ဘူးနော်ဓာတွေးရဲ့ဓာဓာတဟုတ်ပြီနော်ဓမ္မမိတ်ဆွေများအေကာဓာတဒွာဓာတတေရတဟုတ်ပြီနော်ဓမ္မမိတ်ဆွေများအထက်ကနဝကဓတ္တကအေကာဓတ္တကဒွာဓတ္တကတေရတကဟုတ်ပြီအဲ့ဒါဓမ္မမိတ်ဆွေများချိုးဝမ်ဆိုတော့ပွင့်နေတယ်ဓမ္မမိတ်ဆွေအဲအကောင့်ကိုပဲမေးလိုက်ပါမယ်ရုပ်ရှိခုနဲ့ဖွဲ့စည်းထားတဲ့ကလတ်ကိုရုပ်ရှိခုနဲ့ဖွဲ့စည်းထားသောကလတ်ကိုအထက်ကကလတ်ပါရှင်ရုပ်ကိုခုနဲ့ဖွဲ့စည်းထားရင်သောကလတ်ဒီနဝမနဝကကလတ်ပါရုပ်ရှိခုနဲ့ဖွဲ့စည်းထားသောဖွဲ့စည်းထားရင်ဓတ္တကကလတ်ရုပ်ဆက်တခုဖြစ်ပြီးထားရင်ဧကဓတ္တကကလတ်ဧကဧကကအော်ဒီရုပ်ဆက်တခုဖြစ်ပြီးထားရင်ဧကဓတ္တကကလတ်ရုပ်ဆက်နှစ်ခုဖြစ်ဖွဲ့စည်းထားရင်ဒွာဓတ္တကကလတ်ရုပ်ဆက်သုံးခုဖြစ်ဖွဲ့စည်းထားရင်တေရတ္တကကလတ်ပါဆရာမရေစစ်တမရင်နောက်တစ်ယောက်လောက်မိုက်ဖွင့်ပေးပါဦးတခါမှမဆိုဘူးတဲ့ဓမ္မမိတ်ဆွေတယောက်လောက်ไม่ขึ้นไปบ่าวสิบดุสุมะแล้วสิมาสู่อามะสิโอเคสู่บ่าวสิโมโมเด้โมโมอกางาปุซอบ่าวสิพี่เอซื่อๆอกางาเนี่ยปุซอไข่เมเนาะโมโมอกางาอะยินปุซอไล่เนาะโหอ่ะจม่าตะแว่บอกไปเมธรรมะเมสรดีกะละกโกเวบอกยौชิคูอัตถกะกะละยौโกกูนวะกะกะละยौเสกูดัตตะกะกะละยौเสตะคูเอกาฑัตตกกละยุศ2คูดราฑัตตกกละยุศ3คูเตรัตตกกละဟုတ်ပါပြီကျေးဇူးတင်ပါတယ်ရှင်ဆွေဆွေအကောင့်ကျွန်မမေးမယ်ရှင်အထက်ကကလတ်ဆိုယုတ်ဘယ်နှစ်ခုပါလဲရှင်ယုတ်6ခုပါဆရာမနဝကကလတ်6ခုပါဆရာမဓတ္တကကလတ်7ခုပါ
ยกเสดูอบีเนาะเอกาดัตตกะกะละยกเสดะคู่บาเสียมาชิดวาดัตตกะกะละยกเสนะคู่บาเสียมาชิยกปอเตรัตตกะกะละยกเสดองคู่บาเสียมาชิโอเคเจซุติมาเรตอไล่จ่าหอบป่ะพี่ရှင်เจซุติมาเนาะมัมมี่สรุปจม้าอเลลောက်มาပြောမလို့ဆိုတာအခုသင်တန်းတောင်ပြီးတော့မယ်အခုနာကဝင်လိုက်ထွက်လိုက်နေလိုင်းကြားလိုက်ပြန်ဝင်လိုက်ဖြစ်တဲ့ဓမ္မမိတ်ဆွေများလည်းအားလုံးကြားအောင်ဆက်ဆက်ချင်းမှာဝင်နာနောက်ကြနေဓမ္မမိတ်ဆွေများကြားအောင်အဲကျမပြန်ကြည်ညာပေးပါမယ်အရှိရဓမ္မမိတ်ဆွေတော့နာဘူးထမှန်ပေါ့เนาะကြားဘူးထမှန်ပေါ့ဟုတ်ပြီဓမ္မမိတ်ဆွေများ20ရက်နေ့မှာကျမမအားပါဘူးဒါကြောင့်မို့ကျမ16ရက်နေ့မှာနောက်တစ်ပတ်ပေါ့နော်စနေနေ့နောက်တစ်ပတ်စနေနေ့မှာ2နာရီမှာလဲဒုတိယဆင့်ရှိပါမယ်6နာရီမှာလဲဒုတိယဆင့်ရှိပါမယ်ဟုတ်ပြီနော်အဲ့တော့တတိယဆင့်ကဘယ်နေ့မှာသွားတင်မလဲဆိုရင်20ရက်နေ့2နာရီမှာလဲတတိယဆင့်ရှိပါမယ်6နာရီမှာလဲတတိယဆင့်ရှိပါမယ်သင်တန်းပြီးကနေထပ်ကြေညာပေးမယ်group ထဲမှာလည်းထည့်ပေးထားမယ်။ဟုတ်ပြီနော်။မမေဆွေများတတိလေးထားလိုက်ပါ။အဲကျွန်မတင်နေရင်းနဲ့အဲနောက်ပတ်16ရက်နေ့2နာရီမှာတင်ရင်လည်း6နာရီကျွန်မဆက်ဝင်မယ်လို့ပြင်ညာပေးမယ်။ဟုတ်ပြီနော်။မမေဆွေများကျွန်မမေ့နေလဲမမေဆွေတို့တတိပေးလေ။ဟုတ်ပြီနော်။ကဲဒါဆိုရင်မမေဆွေတို့ဒါဆိုကလပ်အမည်လေးတွေရပြီ။ကျွန်မတို့အခုကလပ်ဆိုတာဘာတွေပေါင်းထားတာလဲ။အတူတကွဖြစ်တဲ့ရုပ်တွေအစုအပေါင်းကိုကလပ်လို့ခေါ်တယ်။အဲ့ဒီမှာရုပ်တရားတစ်ခုနဲ့တစ်ခုခွဲလို့တော့မရဘူးပြည့်ညက်ပေါင်းဆက်နေတယ်အဲ့တော့ရုပ်ကလပ်တွေဒီညီမတို့အချောင်း၄ပါးကြောင့်ဖြစ်တဲ့ရုပ်တွေရှိခဲ့တယ်မဟုတ်လားကံကြောင့်ဖြစ်တဲ့ရုပ်ကိုဘာရုပ်လို့ခေါ်လဲတမဇာယုတ်ပါတမဇာယုတ်စိတ်ကြောင့်ဖြစ်တဲ့ရုပ်ကိုစိတ်တဇာယုတ်ပုဒုဇာယုတ်ဖြစ်တဲ့ရုပ်ကိုပုဒုဇာယုတ်ဖြစ်တဲ့အဟာရကြောင့်ဖြစ်တဲ့ရုပ်ကိုအဟာရကြောင့်ဖြစ်တဲ့ရုပ်အဲ့ဒီရုပ်ကလေးတွေကလေအစုအပွဲကလေးကလပ်အနေနဲ့ရှိတာဟုတ်ပြီနော်မမေရှင်များတခါတည်းဒီရုပ်ကလပ်ပေါင်း20စီးကျယ်ပွင့်ထပ်ပြပါဦးဆရာမရဲ့ပြလိုက်ရတဲ့ကျယ်ပွင့်ဟုတ်ပြီနော်ရုပ်ကလပ်20မေးလို့ပါတိတ်တန်နေငားမှတ်ဆိုရင်အေးအေးဆေးဆေးရသွားမယ်ဟုတ်ပြီနော်မမေရှင်များဒီမှာကမဇကလပ်ဆိုရင်6စီးရှိတယ်စိတ်ဒဇကလပ်6စီးပုဒုဇကလတ်၄စီအာဟာရဇကလတ်၂စီပြန်ပြောပေးမယ်နော်မမေစင်များကမဇကလတ်၉စီစိတ်ဒဇကလတ်၆စီပုဒုဇကလတ်၄စီအာဟာရဇကလတ်၂စီယုတ်နဲ့ကလတ်နဲ့မရောနဲ့နော်မမေစင်များကမဇယုတ်ဆိုရင်18ပါစိတ်ဒဇယုတ်ဆိုရင်15ပါอุดุซายุสุ73บาอะหาระซายุสุ72บาဟုတ်ပြီเนาะမမေဆွေများကလတ်ကကမဇကလတ်ဆိုရင်6စီစိတ်ဒဇကလတ်ဆို6စီอุดุซากလတ်ဆို4စီอะหาระซากလတ်ဆို2စီสุสุบาวยกကိုခဏဖယ်ထားလိုက်ကလတ်22စီအဲ့ဒီကလတ်ထဲမှာဘာတွေပါနေยกတွေဟုတ်ကဲ့เนาะယောဂမှာဆိုလို့ဓမ္မမိတ်ဆွေတို့ခွဲပြီးတော့မှတ်ကြရကလတ်22စီဒါဆိုကျမတယောက်လောက်ကိုပူဇော်ခိုင်းမအောင်မယ်ဒီတခါတော့အဲကျမခေါ်တဲ့နာမည်လေးအစင်ပြေရင်မိုက်ဖွင့်ပေးပါအစင်မပြေရင်လည်းနောက်တယောက်ကိုအဲကျမအလင်းနဲ့အလင်းကအတန်တိတ်နေတယ်အလင်းအကရှိပါတယ်ဆရာမကြီးဟုတ်ကဲ့ပူဇော်ပေးပါရှင်ယောဂကလတ်22စီမှာယုတ်ကလရတယ်ဖြည်းဖြည်းပူဇော်ရရလားပူဇော်လို့ဖြည့်ရလားရရစမရတော်ရဖြစ်နေပြီဟာနာစီရစမထေတာတည်းပဲရတယ်တန်းတစ်ယောက်ကိုမေးလိုက်မယ်မပူဇော်နဲ့ရတယ်ကိစ္စမရှိဘူးဟုတ်ကဲ့ဒါကိစ္စမရှိဟိုမှာ AAGG ဆိုတဲ့အကောင့်ပူဇော်လို့ရမလားရှင်ဟုတ်ကဲ့ရှင်ရပါတယ်ဆရာမကြီးရှင်ပူဇော်ပေးပါရှင်ကလတ်20စီးဆိုကလတ်20ရုပ်ကလတ်20စီးမှာ
ยกละบางนั้นเสด็จสูดีมากรรมสักละโกสีเสด็จสักละชาวสีอุดุสักละเทสีหาเรสักละนั้นสีบางยกละนั้นเสด็จสีบาเสียมาโอเคเจสุจะมาเลยสิแกว่าชิดต่อตะมีเลวมีไรเปล่าไหมที่จะคาร์ดอัตตันลิทวดพาเอาไปเนาะอัตตันมาทวดลาลาโตโตจานีนิ้วผิวคายปูโซโบเซมปีมลาตัวสายันนี่แต่เนี่ยลาเราไม่ดีนิ้วผิวคายไอ้เจ้าเนี่ยบีดาอัตตันเอามาทวดลาเราดอกคินสนาคินสนามีไอ้กองปูโซเปล่าสิโอเคป่ะเสี่ยมาฮะกละ22ซียกกละปาง22ซีกมซากละ9ซีเสดสะกละ6ซีอุตุสะกละ4ซีอหาระสะกละ2ซีปางยกกละ22ซีป่ะเสี่ยมาโอเคเจซุติมาเลยရှင်နောက်တစ်ယောက်မေးပါဦးမယ်ရှင်မေးချူအကောက်ပူဇော်ဖို့အဆင်ပြေမလားရှင်အဆင်မပြေနောက်တစ်ယောက်ကြော်မယ်မြတ်စပယ်သူปูโซโบสิมเปียมล่ะရှင်ดีပါတယ်ဆရာမโอเคปูโซไปပါရှင်ยกกละ22ซียกกละบาง22ซีกัมมะซากละ9ซีไสยซากละ6ซีอุดุซากละ4ซีอาหาระซากละ2ซีบางยกกละ22ซีပါဆရာမโอเคပါโอเคပါโอเคเจซุติมาเลยရှင်มัมมี่ရှင်เนี่ยอ้าแล้วเจซุติเนี่ยเนาะจม่าเลยเอดีโลမျိုးดีโลမျိုးโอ้โซคายเนี่ยอาคาจ้ะတော့จม้าရဲ့เอสาชะโกတော့ပေါ့เนาะညောင်ဒုံပထန်းလေးအောင်ဆရာတော့ဖရာเอမိန့်ခဲ့ဘူးတာเอตွားပြီးတော့จ้ะน้าရဲ့အကြာရောက်ပြီဆရာတော့တင်တန်းมาတဲ့ကိုတော့တင်တန်းมาลาตัดตาတွေအားလုံးဒီအမျိုးသမီးအမျိုးသားတွေနဲတဲ့အဲ့တော့ဘာနဲ့တူသွားလဲဆိုရင်ပကံခစ်ကာတဲ့အမျိုးသမီးတွေနဲ့တူတယ်တဲ့အခုခေတ်အမျိုးသမီးတွေอ่ะเนาะအမျိုးသားတွေကတော့ဩသူတို့ကအိမ်နောက်ပေါ့เนาะတာဝန်ရှိတဲ့အတွက်ကြောင့်သူတို့ကမအားတော့အမျိုးသမီးတွေကအဲတက်ကြတယ်အမျိုးသားတွေတက်တာအားနေတယ်ဘယ်သင်တန်းမဆိုရှင်ဘယ်သင်တန်းမဆိုအမျိုးသားတစ်ခုအမျိုးသမီးကများတယ်ဒီသင်တန်းမှာလည်းကျမနာမည်တွေကြည့်လိုက်တော့အမျိုးသမီးတွေပုံများတယ်ဟုတ်ပြီနော်အဲ့တော့ပကံခစ်ကအမျိုးသမီးများနဲ့တူတယ်တဲ့ပကံခစ်ကအမျိုးသမီးတွေကတဲ့အရန်စာတက်ကြတယ်တဲ့အဲ့ဒီစာတက်လုံးအာကြီးလို့သူတို့ကဥပမာအားဖြင့်အခုမှဦးစင်းဖြစ်ခါစားဆုံးခံကြွရင်စာဖန်ဖန်မေးတာလေတမမေးစရာစာဖန်ဖန်မေးတော့အဲ့ဒီဆုံးခံကြွတဲ့ဦးစင်းတွေကပကံခစ်ကနော်ဒကမတွေရဲ့အိမ်ကိုซ้นขั่นจั่วบ่อะยันจอกตาเด้อเนาะสินยาเด้อหอดเนาะไอ้หลุမျိုးนี้เสียรอพะยาเอจม้ารู้กูเอตู้ตินนั้นมาไอ้นิดตรงอ่ะตัดตรงอ่ะတော့โหดิโลออนไลน์ไม่หอบดีบ่ม่ำๆยาๆจม้ารู้แห่ปัดจิไล่ได้คําว่าอမျိုးตะมี้ดิเว้ยเสียรออะห่าตริทามีพี่รอเอจม้ารู้กูแม่งจ๋าล่ะบ่าอะกูละดิโลเว้ยอမျိုးตาริတော့ရှိแหละเอจม้าก็บ่พอเลยอမျိုးตาริกูหูว่าဖြင့်อမျိုးตาริอ่ะเปลี่ยนပြောไล่ป่อရှင်ဆရာမရဲ့ကျွန်တော်တို့ကနော် lady first လို့လုပ်ခိုင်းတာပါဟုတ်တယ်နော်အမျိုးသမီးတွေကိုဦးစားပေးတာပါကျွန်တော်တို့ဒါကြောင့်နောက်ဆုတ်ပြီးတော့မဖြေတာပါလို့ပြောဖို့ရှင်ဟုတ်ပြီနော်မမေစင်များရပြီကလတ်22စီကမစကလတ်9စီစိတ်တစကလတ်6စီဥဒုစကလတ်4စီအဟာရစကလတ်2စီကလတ်ပေါင်း22စီရအောင်ချက်ထားကလတ်အမိကချက်ဆရာမလို့သူ့ဘိုက်သူပူဇော်ရင်းနဲ့တိသွားမယ်ဟုတ်ပါတယ်တိပါတယ်သမီးဆိုင်မှာရောက်နေတဲ့စာအုပ်မအိပ်ပြောဆိုတာတိတယ်တမင်စတာနင်းပြူကဟုတ်ပြီနော်ဟုတ်ပြီဒါဆိုလို့ရှိရင်ဒါလေးကိုခဏထားအဲခဒါလေးကိုခဏမထားဘူးခုပြောလိုက်မယ်အဲ့ဒီကလတ်တွေထဲမှာတဲ့လွတ်နေတဲ့ရုပ်တွေရှိတယ်တဲ့အဲ့ဒီလွတ်နေတဲ့ရုပ်တွေဆိုတာကတဲ့ခုနကျမကလတ်တစ်ခုยกคลีฤสุနေတဲ့ကလတ်တစ်ခုနောက်ထပ်ကလတ်တစ်ခုยกคลีฤสุနေတယ်ကျမတို့ခန္ဓာမှာ cell တွေ ਨੇ ဖွဲ့စည်းထားတယ်လို့ကလတ်တွေ ਨੇ လည်းဖွဲ့စည်းထားတယ်ဟုတ်ပြီเนาะအဲကျမတို့သိပ္ပံပညာရှင်အောင်မှာတွေ့တာကျမတို့ရဲ့ကျေးဇူးတော်ရှင်မြတ်စွာဘုရားအရင်သိခဲ့တာဟုတ်ပြီเนาะအဲ့တော့အဲ့ဒီကလတ်ကလေးတွေအစုလေးအစုလေးမျက်စိတွေပါမြင်လိုက်ပေါ့ရှင်အလုံးလေးတွေအလုံးလေးတွေအဲ့ဒီအလုံးလေးတွေကလတ်လေးတွေဒီမှာยกလေးတွေရှိရင်အဲ့ဒီအစုလေးတွေအစုလေးတွေကလတ်တစ်ခုနဲ့တစ်ခုကြားထဲမှာလွတ်နေတဲ့နေရာလေးရှိတယ်
เอ้ดิลွတ်နေတဲ့နေရာလေးဒီကလက်အဖွဲအစည်းတဲ့မှာမပါလို့ဝီမုတ်လွတ်နေတယ်လို့ပြောတာဟုတ်ပြီเนาะအဲ့ဒီကလက်ဝီမုတ်ဆိုတာဘာလဲကျမတို့သိပြီးသားအာကာသဓာတ်ပြိစေတာယုတ်တပါအာကာသလွတ်နေတဲ့နေရာကိုပြောတာဟင်းလင်းပြင်ဖြစ်နေတာပြီးရင်ကျမတို့အကြောင်းတပါးကြောင့်မှမဖြစ်တဲ့လက္ခဏာယုတ်၄ပါးသည်ကလတ်ဝိမုတ်ယုတ်ဖြစ်ပါလေကျေပွင့်ထပ်ပြပါအောင်ဖပြခိုင်းပါပြီပြခိုင်းပြန်ပြီဆရာမကဟုတ်ပြီเนาะကလတ်ဝိမုတ်ယုတ်၅ပါးသည်နံပါတ်၁အာကာသဓာတ်ပြိစေတာယုတ်တစ်ပါးအချောင်းပြချက်မင်းရင်ယုတ်ကလတ်တစ်ခုနဲ့တစ်ခုကြားလေးထဲမှာလွတ်နေတဲ့နေရာရှိတယ်အဲ့ဒီအပိုင်းအခြားလေးပဲဖြစ်နေလို့ဒါကြောင့်မို့ကလတ်ဝိမုတ်ပြီးရင်လက္ခဏာယုတ်၄ပါးဥပစယတန္တတိဇရတာအာနိစတာယုတ်ကလတ်တို့ဤဖြစ်တည်ပြက်အမှတ်လက္ခဏာမြဖြစ်တဲ့အတွက်ကြောင့်ကလတ်ဖွဲ့တဲ့အခါမှာသူတို့မပါဘူးအဲ့ဒီယုတ်တွေမပါဘူးဒါကြောင့်မို့ဒီ၅ပါးကိုပါလို့ခေါ်လေကလတ်ဝိမုတ်ယုတ်လို့ခေါ်ဟုတ်ပြီနော်မမေစညာကဲဒါဆိုရင်ကျမတို့ကလတ်ဆိုတာသိပြီကလတ်ပေါင်း22စီးရှိတယ်ကလတ်အမည်တွေသိတယ်အဲ့ဒီ22စီးမှာကလတ်ဝိမုတ်မပါဘူးကလတ်ဝိမုတ်ယုတ်စုစုပေါင်း5ပါးဆိုတာရှိတယ်အဲ့ဒီ5ပါးကိုသိပြီဒါဆိုရင်ကမဇကလတ်6စီးအကြောင်းလေးလာတော့မယ်ဟုတ်ပြီနော်မမေစရိုးရဲ့မှတ်စုစာအုပ်ထဲမှာနော်ဒီလိုပုံစံမဟုတ်ဘူးပေါ့ဒီလိုပုံစံမဟုတ်ဘဲနဲ့အဘဒီလိုမြင်းလေးတစ်ချောင်းဆွဲလိုက်ပြီးရင်ဒီလိုတိုင်လေးတစ်ခုလှုပ်လိုက်ဟုတ်ပြီနော်အပောင်းပုံစံလေးပေါ့အပောင်းပုံစံလေးလှုပ်ပြီးတော့ဒီလိုမျိုးတွေရှောက်မရေးဘူးရှောက်မရေးဘဲနဲ့ဘာလုပ်မလဲကမဇကလတ်6စီးလို့ခေါင်းစဉ်တက်လိုက်ဂျမစီမှာရေးထားရှိတယ်နောက်အပတ်မှာပြမယ်ဂျမမိတ်ဆွေများအခုဂျမမိတ်ဆွေတို့ဒီတိုင်းလှုပ်လို့ရတယ်ဟုတ်ပြီနော်အပောင်းပုံလေးဆွဲလိုက်မယ်တစ်ဖက်မှာအေကံရေးမယ်နောက်တစ်ဖက်မှာအနေကံရေးမယ်ရပြီနော်မမစ်စင်မြာအေကံရေးမယ်အနေကံရေးမယ်အခုကမစကလတ်6စီးအကြောင်းပြောပြီနော်မမစ်စင်မြာသေချာကြည့်ပြီနော်ကမစကလတ်အနေကံထဲမှာအဲ့ဒီအမာခံအဖွဲဆိုတာအသေးမှတ်မယ်အာဝိနေဘောကယုတ်ရှစ်ပါအာဝိရှစ်အဲ့တော့အပောင်းလေးလုပ်မယ်အခုလိုက်လုပ်ရင်တော့ရတယ်เนาะအပောင်းလုပ်မယ်အေကံရေးမယ်အနေကံရေးမယ်အနေကံအောက်မှာအဝိရှစ်လို့တခုပဲရေးထားအဝိရှစ်လို့ပဲရေးထားဒါတွေခဏထားအောင်မမစ်ဆွေများဟုတ်ပြီเนาะဒါကိုခဏထားအောင်ပြီးရင်အေကံထဲမှာကံကြောက်ဖြစ်သောယုတ်သည်စုစုပေါင်း6ပါးရှိတယ်မို့လားရှင်6ပါးရှိတယ်ဘာလဲပတာဒယုတ်၅ပါးဘာဝယုတ်၂ပါးဟာတရယုတ်၁ပါးဇီဝိတယုတ်၁ပါးဘောင်း၉ဒါဆိုကျမရေးခိုင်းတာဒီပတာ၅ပတာ၅ရေးခိုင်းနေအာဝိရှစ်အာဝိရှစ်ရေးခိုင်းနေဘာဝ၂ဘာဝ၂ရေးခိုင်းနေဟာတရ၁sorry ဟာဒယတဇီဝိတတကျမဒါရေးခိုင်းနေပြီးရင်အေကံရေးခိုင်းနေအနေကံရေးခိုင်းနေအပြင်နော်မမစ်စင်များအေကံရေးခိုင်းနေအနေကံရေးခိုင်းနေအဲ့ဒါကိုအပေါင်းသင်္ကေတလေးမှာအဲ့လိုလေးရေးပေးထားအပြင်နော်မမစ်စင်များအပေါင်းသင်္ကေတလေးညင်းလေးတစ်ချောင်းဆွဲနောက်ထပ်ကလတ်မြင်းလေးတစ်ချောင်းထပ်ဆွဲဒီမှာအေကံဒီမှာအနေကံရေးဟုတ်ပြီနော်ရမယ်နော်မမစ်စင်များပြီးရင်အနေကံဘက်မှာအဝိရှစ်လို့ရေးပြီးရင်အေကံဘက်မှာပတာငါဘာဝနှင်းဟာရိယဒေဇီဝိတ္တဒါတွေချက်ခဲ့ပြီးသားနော်ကမဇအေကံ6ပါးရာလေးထိလုတ်တက်လားလုတ်တက်မလားရှင်လုတ်တက်ပါဘူးဘာအခုလုတ်လိုက်နော်အကြမ်းလုတ်လိုက်လို့ရတယ်နော်မမစ်စင်များအခုအကြမ်းလုတ်လိုက်လို့ကဲဒါဆိုကျွန်တော်တို့ကလတ်ဖွဲ့တော့မင်းတော့ဒါတွေမကြည့်နိုင်အောင်အောက်ကစာတွေမကြည့်နိုင်အောင်ကလပ်ဖွဲ့တော့မယ်ဆိုစာမျက်နှာ152ကိုကျော်မယ်153ကိုသွားမယ်
153ปอนด์กะละผ่เราเมครับพี่เนาะคุณน่ะจะมาหมักไข่นาลีโอเป็นหมักพี่รอกะละผ่เมนัมเบอร์1กะมะซากะละ6ซีด่าจมารุซากะละผ่พี่เองไอ้กะมะซะที่บะมาเว้ยชื่อดาบะมาเว้ยผิดมาแลบะมาเว้ยผิดมาแลตะชื่อมาเว้ยตะชื่อเนาะตะชื่อมาเว้ยกะมะซะกะละที่บะมาเว้ยชื่อมาแลตะชื่อมาเว้ยผิดตะชื่อมาเว้ยครับพี่เนาะแก่ถ้าสวยกะละพ่วยโพอะด้วย6คู่ชื่ออ่ะมั้ยคุณน่ะ6คู่จักแค่ได้มะล่ะมะไม่สวยเนี่ย6คู่ชื่ออ่ะมั้ยเอาซုံးตะคู่กูជីไล่เนาะเอาซုံးตะคู่กูជីไล่เอาซုံးตะคู่อ่ะนี่อปอแตกมั้ย9 8 9 4 3 2 1เอ้ยกะละ6คู่ลงมาอาวีนิบอกาอยู่10ป่าไม่ป่าวล่ะป่าวได้ป่าวได้บาช่องเนี่ยจมารุคุณน่ะပြောแก่เลยยุคใต้ยุคใต้มาญูมงกะเลเว้ผิดไปสิจอกตองจีเว้ผิดไปสิอาวีนิบอกาอยู่10ป่าเนี่ยพ่แซีได้ดาตะเมอะคู่ตัดชิมาอลนเต็งเหร่เนาะပြယောစိတ်ကလေးပဲဖြစ်ပါစေအလွန်ကြီးသောစင်ကောင်ကြီးပဲဖြစ်ပါစေအခြေခံအားဖြင့်ဘာနဲ့ပဲဖွဲ့စည်းထားလဲအာဝိနေဘောကယုတ်ရှိပါမျိုးဖွဲ့စည်းထားတယ်အာဝိနေဘောကယုတ်ရှိပါကိုချဲ့လိုက်မင်းဘာတွေပါလဲရှင်အဲ့ရှိပါပူဇော်ပါဦးမဟာဗုဒ္ဓကယုတ်တောင်းပါဘုရားဘုရားအာဇာမဟာဗုဒ္ဓယုတ်နဲ့ပူဇော်လဲရတယ်မဟာဗုဒ္ဓယုတ်လေးပါဝဏဝဏခန္ဓာရတ္တဩဇာဩဇာနဲ့ပူဇော်လဲရဟုတ်ပြီနော်မမေစင်များရပြီဒါဆိုရင်ဘာမှမပြောသေးဘူးနော်ကျမဒါပဲမှတ်ခိုင်းသေးတယ်ကလတ်6စီးဖွဲ့မယ်ကမဇကလတ်6စီးရှိလို့6စီးဖွဲ့တယ်အဲ့ဒီကမဇကလတ်6စီးလုံးမှာဘာပါနေလဲအဝိနေဘောကယုတ်ရှိပါအခြေခံပါနေတယ်ဒါကြောင့်မို့အရှိမအမာခံပွဲလို့ပြောတယ်ရုပ်တိုင်းမှာသူပါတယ်ပြီးရင်မမစ်ရိုးကိုကမဇယုတ်တင်တော့ပြောခဲ့တယ်ကမဇယုတ်မှာနော်သူကိုကိုလဲကိုကိုကိုလဲဆောက်ရှောက်တယ်လို့လေလော်သမားနဲ့လည်းပြောခဲ့တယ်မိတွေးတော်ဂေါတမီနဲ့လည်းဥပမာပေးခဲ့တယ်ကိုကိုကိုလဲဆောက်ရှောက်တယ်ตูเนี่ยอตูผิดพอผิดผักกูแลสောက်ๆเตะบายกสิแลชีวิตายกบาชีวิตายกชีวิตายกเอริชีวิตายกก็กลัด6ซีลงมาไม่ป่าวล่ะป่าวได้เสียยกผิดปีสวยยกกูสောက်ๆเตะอัตยกป่าดิอาชีกัน2เฉ็ดยัดทวบีครับพี่น้องมามิเซียเปลี่ยนเปียวไปมั้ยกลัดพ่แห่งอวินัยบอกยกชิชีวิตายุคติชีวิตายุคบาจောက်แท้ตัดฉิมาผิดโลแท้เนาะอตัดฉิมาชีวิตายุคอตัดกูสอกๆเลยยุคติกูสอกๆเจ้ามารุธรรมมิตรโหมาอกုံลงชีวิตายุคก็สอกๆโลดีโลยุคติผิดเลยยาปีล่ะရှင်ดีที่ยาปีล่ะถ้าဆိုရင်ยาปีဆိုရင်เจ้ามารุกะละตั่วตော့มั้ยกะละตั่วมั้ยဆိုတော့คุณน่ะอาชีกาเสียกั่วกะลีอป้องกั่วกะลีมานัมเบอร์ซัสซะอู้ซงยีดาปตาดะยุค5บาโลยีเดมะล่ะရှင်ဟုတ်ပါတယ်ปตาดะยุค5บาโหဖြန့်ยียีบาดิบาလဲရှင် Yes ဟုတ်ပါတယ်ပตาดะยุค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 กายะปตากายะปตาดะยุคเอริ5บาโหอะยินตั่วเมအဲ့ဒီမှာကြည့်ပါ1 2 3 4 5အဲ့ဒီ5ကိုမြင်းလေးမပေါင်ခတ်လိုက်ပါပေါင်မခတ်ချင်ရင်ပေါ့နော်မြင်းလေးတားပြီးတော့ပတာ5လို့ရေးလိုက်ပါဒါမှမဟုတ်လေနေရာမရှိရင်တင့်မှ5ညီမြချင်းပတာ5တင့်မှ5ညီမြချင်းပတာ5ปตา5ဆိုတာปตาดายุค5ပါလို့ပြောတာสกุปตาดายุคโตตปตาดายุคฆานะปตาดายุคเสงวาปตาดายุคกายะปตาดายุคဟုတ်ပြီเนาะแกสะตั่วပြီအဲ့ဒီสกุปตาดายุคကသူ့ရဲ့กลัดဖွဲ့ရင်สกุกลัดပေါ့สกุเนี่ยใส่เนี่ยกลัดကိုยุคတွေဖွဲ့ซี้တော့มั้ยအဲ့တော့ไอ้แท้မှာဘာပါလဲส
สักคู่ปตาดาโยกาดบาเวปามะปี้เยอเชกันอาภิอวิไนโบกาโยกชิบาปามะปี้เยดีโยกเตโกสอกๆเตชีวิตาโยกดบาปามะสุสุปองไลดอบลาวผิดตวาเลเปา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 โมโลปาโคเมတတကတတကရုပ်တွေကိုစုထားတာကိုဘာလို့ခေါ်လဲအလမတ်ဟုတ်ပြီအခုဘာနဲ့ဆိုင်နာကိုလုပ်နေတာလဲတတကခုမပါဒနဲ့ဆိုင်နာကိုလုပ်နေတာဖြစ်တဲ့အတွက်ကြောင့်ဒီရုပ်ဆယ်ဘာနဲ့ဖွဲ့စည်းထားတဲ့ကလတ်ကိုဆက်ခုတတကကလတ်လို့ဒါကြောင့်တဆိုတာလုံးဒီဒီကလည်းပါတယ်ဒါလည်းပါတယ်ဒါလည်းပါတယ်ကတက10ဘားထဲမှာဒီ10ဘားလုံးပါတယ်လို့ပြောတာဟုတ်ပြီနော်ဒါဆိုရင်ကျမဆိုရိုးလေးဆိုပြမယ်သက္ခုပတာရယုတ်တဘာဇီဝိတယုတ်တဘာအဝိနေဘောကယုတ်ရှစ်ပါဘောင်းသက္ခုဓတကကလတ်10ပါအဲ့မဲ့ကျမတို့အရင်ဆုံးတွေးထားမှာသက္ခုပတာရယုတ်ကိုအရင်တွေးရမှာလားအဝိနေဘောကယုတ်ကိုအရင်တွေးရမှာလားအဝိနေဘောဂယုတ်ရှိပါအောင်အရင်ချပြီးတော့မှသူ့ကိုတောက်လျှောက်တဲ့ဇီဝိတယုတ်တပါးပြီးတော့မှသူနဲ့သက်ဆိုင်ရာယုတ်ကိုထည့်အဲ့ဒါအထူးချက်နေစရာမလိုဘူးဟုတ်ပြီနော်မမေစင်များဟုတ်ပြီဒါပြန်ပူဇော်ပေးမယ်သက္ခုပတာရယုတ်တပါးဇီဝိတယုတ်တပါးအဝိနေဘောဂယုတ်ရှိပါအောင်ဆက်ပါဒီခဏလေးနော်ခဏလေးမိုက်လေးပိတ်ပြီးခဏလေးနားထောင်ပြီးစိုက်ခိုင်းမှာမဟုတ်သက္ခုပတာရယုတ်တပါးဇီဝိတယုတ်တပါးအဝိနေဘောကယုတ်ရှိပါဘောင်းဆယ်ပါသည်သက္ခုဓတကကလတ်မြည်ဤတူတူပဲဒီ၅မျိုးလုံးသောတပတာရယုတ်တပါးဇီဝိတယုတ်တပါးအဝိနေဘောကယုတ်ရှိပါဘောင်းဆယ်ပါသည်သောတဓတကကလတ်မြည်ဤကာနပတာရယုတ်တပါးဇီဝိတယုတ်တပါးအဝိနေဘောကယုတ်ရှိပါသောစေပါသည်ဂာနဘတ္တကလတ်မိဤစေဝါပတာရယုတ်တပါဇီဝိတယုတ်တပါအဝိနေဘောကယုတ်ရှိပါဘောင်းစေပါသည်စေဝါဒတ္တကလတ်မိဤကာယပတာရယုတ်တပါဇီဝိတယုတ်တပါအဝိနေဘောကယုတ်ရှိပါဘောင်းစေပါသည်ကာယဒတ္တကလတ်မိဤဒါဆိုတင့်မငါပတာဒယုတ်၅ပါ6ခွန်ထပ်မှတ်လိုက်ပါအောင်6ခွန်ညီမြချင်းဘာဝယုတ်၂ပါဘာဝယုတ်၂ပါအဲ့ဒါလည်းဘာမှမခက်ဘူးလေဓမ္မမိတ်ဆွေများဒီမှာအဝိရှိကတိအမာခံဖွဲ့ပြီးပြီးရင်သူ့ကိုစောက်ရှောက်တဲ့ယုတ်ထည့်လိုက်တယ်ပြီးရင်ဘာဝမှာအဋ္ဌိဘာဝရှိတယ်ပုံဘာဝရှိတယ်အဋ္ဌိဘာဝအမျိုးသမီးဖြစ်ကြောင်းပုံဘာဝအမျိုးသားဖြစ်ကြအောင်အဲ့တော့အဋ္ဌိဘာဝယုတ်တပါးဇီဝိတယုတ်တပါးအဝိနေဘောကယုတ်ရှိပါဘောင်းဆယ်ပါသည်အဋ္ဌိဘာဝဒတကကလတ်မြည်ဤပုံဘာဝယုတ်တပါးဇီဝိတယုတ်တပါးအဝိနေဘောကယုတ်ရှိပါဘောင်းဆယ်ပါသည်ပုံဘာဝဒတကကလတ်မြည်ဤဟုတ်ပြီမမီဆိုတော့ကျမတို့မှာစိတ်တွေစေတသိက်တွေမှီနေတဲ့ဟရိယယုတ်မရှိဘူးလားရှိတယ်ဟုတ်ပြီနော်ဟာတရယုတ်ဆိုရှစ်ဆိုရင်ရှစ်ညီမြချင်းဟာတရလို့ရေးထားတတ်ပြီနော်အဲ့တော့အမာခံကရှစ်နဲ့ဖွဲ့မယ်ဒီရှစ်နဲ့ဒီရှစ်နဲ့မတူဘူးနော်ဟုတ်ပြီနော်ဓမ္မမိတ်ဆွေများဒီနံပါတ်ရှစ်ကိုကျွန်မပြောသွားတာနော်အဝိနေဘောကယုတ်ရှစ်ပါအမာခံသူ့ကိုစောက်ရှောက်တဲ့ယုတ်ကတင်ဟာတရယုတ်ကတင်စုစုပေါင်း10ပါးကိုဝတ္ထုဓတကကလတ်လို့ခေါ်တယ်哦อาลอง30 30ရှိပြီးတော့ဇီဝိတမှာကြတော့ဘာဖြစ်လို့ကိုယ်ပဲရှိနေတယ်ဘာဖြစ်လို့လဲဆိုတော့ तू อ่ะသက်ဆိုင်ရာယုတ်တွေမပါဘူးလေအမာခံဖွဲ့တဲ့အဝိရှိမယ်ယုတ်အဝိနေဘောကယုတ်ရှိပါရှိမယ်သူ့ကိုစောက်ရှောက်တဲ့ဇီဝိတကဇီဝိတဆိုသူ့နာမည်အတိုင်းပဲရှိနေဒါကြောင့်မို့ तू ကြတော့ကိုယ်ပါဖြစ်နေတယ်အဝိနေဘောကဇီဝိတယုတ်တပါအဝိနေဘောကယုတ်ရှိပါဘောင်းအဲ့ဒီမှာစာမားနေပါတယ်ဓတကကိုဖျက်လိုက်ပါဓတကကိုဖျက်လိုက်ပါနာငယ်ရယ်ဝရယ်ကကြီးရယ်ရေးလိုက်ပါစာမားနေနော်ကွန်ပျူတာ error ဖြစ်နေ
เนาะชีวิตานวะกะกะละปาบาผิดโหลเลยบะนะปาเว้ชิโหลเลยโกบาเว้ชิโหลชีวิตานวะกะกะละဟုတ်ပြီနော်မမေဆီလိုဒါဆိုရင်အဲဒီနေ့တင်နန်းချိန်နဲ့အဲပြီးဆုံးသွားပြီဖြစ်တဲ့အတွက်ကြောင့်ဒီနေ့ကလပ်ဖွဲ့တာလေးရဲ့ရူပသမုဒ္ဒေတာရူပသမုဋ္ဌာဏလေးရဲ့ပြန်ပြီးတော့လေ့လာထားပါလေ့လာထားပြီးတော့အရှိရလေးကျင်ကန်းလေးကိုနိုင်တဲ့လောက်ဖြေထားပါ6ပုတ်ပဲပေးထားပါတယ်မမေဆီများပြီးရင်နောက်ပတ်ကျရင်မေကွန်ဟောင်းလေးကျင်ကြပါမယ်မေကွန်ဟောင်းလေးကျင်မှာဖြစ်တဲ့အတွက်ကြောင့်မမေဆီများနော်ဟောပေါ့နော်ကျွန်မအဲစာအုပ်နဲ့တစ်ခါလေးတွဲပြီးတော့ပြဆိုပါမယ်ဟုတ်ပြီနော်မမေဆွေများဒါဆိုရင်ဒီတိရပြီလားရှင်။ဒါဆိုရင်ဒီနေ့သင်ခန်းစာဒီမေးဆရာရှိရင်အဲနောက်ဟိုရှင်းလို့ရှင်းမေးလို့ရပါမယ်။သင်ခန်းချိန်ပြီးသွားရင်ဟုတ်ပြီနော်။ဒါဆိုရင်ဒီမတို့ဒီနေ့သင်ခန်းစာပြီးဆုံးသွားပါပြီ။ဆရာမဟာဒါဆိုရင်ကျမတို့နော်သင်ခန်းပြီးဆုံးကြောင်းအပူစောပါမယ်ဟုတ်ပြီနော်ဒါဆိုရင်မမ္မီဆွေတို့လည်းရနေပြီစာအုပ်ထဲမှာလည်းရှိနေပြီဆိုတော့အတူတူပူစောကြမယ်ရှင်ကျမကြိုတင်ပြီးတော့ခွင့်တောင်းပါတယ်နော်ခိုတင်ပြီးတော့ခွင့်တောင်းပါတယ်နော်ဒုတိယဆင့်အမေးဖြေစာအုပ်မှာလည်းကျမကို group မှာမမှားပါနဲ့ဟုတ်ပြီနော်ကျမ group မှာမှားတာကိုမမှတ်ပါဘူးကျမကိုပုံဆက်မှာပါနော်ကျမစီစဉ်ပေးပါမယ်နော်ဟုတ်ပြီနော်မမ္မီဆွေများကဲဒါဆိုလို့ရှိရင်အဲတူတူပူစောကြမယ်ရှင်ဗုဒ္ဓဂုဏောအနန္တောဓမ္မဂုဏောအနန္တောသံဃဂုဏောအနန္တောမာတာပိတုဂုဏောအနန္တောအာစရိယဂုဏောအနန္တောဟုအနန္တဂုံအင်းကျေးဇူးရှင်တို့ကိုဝန္တေဝန္တာမိယိုတိမြတ်နိုးလက်ဆုံးမိုး၍ရှ िख ိုးကြတော့ပါဤအရှင်ဖျာယနေ့ယခုအဘိဓမ္မာဒေသနာတော်ကိုနာယူသင်ကြားရသောကုသိုလ်ကောင်းမှုတို့ဤအဖို့ဘာဂတို့ကို၎င်းယနေ့ဓမ္မနှင့်အတူသင်္นานသူသင်္นานသားများဤပြုခဲ့ပြုသောပြုနေစေဖြစ်သောဒါနကုသိုလ်စောက်တည်ခဲ့သမျှသောသီလကုသိုလ်ပွားများအထောက်နေသမျှသောဘာဝနာကုသိုလ်ဝေယဝစ္စကုသိုလ်လို့အပိကြသူများ၏ဝေယဝစ္စသီလကုသိုလ်အဘိဓမ္မာဒေသနာတော်ကိုရိုသေစွာနာယူသင်ကြားနေကြသောဓမ္မမိတ်ဆွေတို့၏ဓမ္မတဝနာကုသိုလ်ရမအီမေတ္တာစေတနာဖြင့်သင်ကြားပြတ်တာပြီးတော့ဓမ္မဒေသနာကောင်းမှုကုသိုလ်စုစုတို့ကိုအားလုံးကြားကြားသမျှအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအားလုံးကြားကြားသမျှအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအားလုံးကြာကြာသမျှအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုဓမ္မမိတ်ဆွေများကျမချမ်းသာပြီးတော့ယနေ့ယခုအဘိဓမ္မာဒေသနာတော်တရားများကိုနာယူသင်ကြားရသောအကျိုးသည်ဇံမက်ကိုနိဗ္ဗာန်ရရာရောက်ကြောင်းအားကြီးသောပါရမီထောက်ပံ့ကောင်းများဖြစ်ကြပါစေရှင်မိုင်းဘေးရဲ့ဘာသာရေးဆိုင်ရာဒေသနာတွေကိုမှတ်တယ်မှာဒီကြားမှာနိုင်ငံစပါတယ်ဒီကနေ့ကနေ့ကအားလုံးနိုင်ပါစေ။ဟုတ်ကဲ့ပါဒီမမစ်စင်များအားလုံးပေးတဲ့ဆုနဲ့ပြည့်ရစေ။မမစ်စင်များအားလုံးနဲ့ထပ်တူရကြပါစေ။အဲနောက်အပတ်စနေနေ့နှစ်နာရီမှာပြန်လည်ဆုံတွေ့ပါမယ်။ဒီမေးစရာမရှိဘူး။